ပိဿယေဒီနေ့လောဘနဲ့လောဘရဲ့အကြောင်းစတင်ပြီးတော့ပြောကြည့်ရအောင်အနတ္ထာဇနနောလောဘောလောဘောစိတ်တပကောပနောဘယမန္တရာဒောဇာတံတံဇနောနာဝဗုဇ္ဇတိလောဘောလောဘဆိုသောတရားသည်အနတ္ထာဇနနောအကျိုးမဲ့ခြင်းကိုဖြစ်စေတတ်၏လောဘောလောဘဆိုသောတရားသည်စိတ်တပကောပနောဖြူစင်နေတဲ့စိတ်ဓာတ်ကိုပျက်စီးစေ၏အန္တရာတော်အတွင်း၌ဗျံဖြစ်ပေါ်၍နေသောဗျံဖြစ်ပေါ်၍နေသောဘေးကိုဇနောလူအပေါင်းတို့သည်နာဝဗုဇ္ဇတိမသိမြင်နိုင်ကြ၏မြတ်စွာဘုရားဣတိယပါဠိတော်မှာဟောခဲ့တယ်လောဘဆိုတဲ့သဘောတရားဟာအကျိုးမဲ့တွေကိုဖြစ်စေတယ်အနတ္ထာဇနနောလောဘောလောဘောစိတ်တပကောပနောစိတ်တပကောပနောဖြူစင်တန်ရှင်းတဲ့စိတ်ကိုညှဉ်းနှွမ်းပြီးတော့ပျက်စီးစေတယ်တတ္တဝါအပေါင်းတို့ရဲ့တန်တန်အတွင်းတန်တန်မှာဖြစ်ပေါ်နေတဲ့အဲ့ဒီဘေးကြီးကိုတာမန်လူသားတွေဟာမသိနိုင်မမြင်နိုင်ဘူးတဲ့မြတ်စွာဘုရားကဘယမန္တရဒောဇာတံအန္တရာတော်အတွင်း၌ဇာတံဖြစ်ပေါ်၍နေတဲ့ဗျံဘေးကိုဇနောလူအပေါင်းတို့သည်နာဝဗုဇ္ဇတိမသိနိုင်ဘူးတဲ့လောဘကအတွင်းထဲမှာဘလောက်ကြီးကျယ်တဲ့အကျိုးမဲ့တွေကိုဖန်တီးနိုင်တယ်ဆိုတာကိုတရားဓမ္မတို့ဦးဇင်းတို့တာမန်လူတွေမသိနိုင်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားကဟောပြတာလောဘောအဋ္ဌနာဇာနာတိလောဘောဓမ္မနာပတ္တိအန္တဓမ္မန္တရာဟောတိယံလောဘောဟရတိနရံလောဘောလူချင်းမမောမှုသည်အဋ္ဌာအကျိုးအကြောင်းအဆိုးကောင်းကိုနာဇာနာတိမသိမြင်နိုင်ကြလောဘရှိလာပြီဆိုလို့ရှိရင်လောဘဆိုတဲ့သဘောတရားဟာအကျိုးရှိတာတွေမရှိတာတွေကိုခွဲခြားဝေဖန်နိုင်တဲ့သဘောမျိုးမရှိဘူးလုံတော်အဋ္ဌနာဇာနာတိလုံတော်ဓမ္မနာပတ္တိလုံတော်မမောသောပုဂ္ဂိုလ်သည်ဓမ္မသူတော်ကောင်းတရားကိုနပတ္တိမမြင်နိုင်ကြလောဘတွေလွှမ်းနေတဲ့လူတယောက်ဟာကောင်းတဲ့တရားကိုသူသဘောပေါက်ဖို့မလွယ်ပါဘူးတဲ့ဟုတ်လားအနှစ်ကလေးတွေကြီးပဲလို့ဦးဇင်းထင်တယ်နော်အေးလောဘတွေလွှမ်းနေလို့ရှိရင်မိမိအတွက်အကျိုးရှိတာတွေမရှိတာတွေကိုခွဲခြားဝေဖန်ခြင်းကမစွမ်းနိုင်တော့ဘူးလောဘတွေလွှမ်းလာလို့ရှိရင်သူတော်ကောင်းတရားချမ်းသာကြောင်းတရားတွေကိုသိမြင်နားလည်ဖို့မစွမ်းနိုင်တော့ဘူးဟုတ်လားလုံတော်အဋ္ဌနာဇာနာတိလုံတော်ဓမ္မနာပတ္တိအန္တဓမ္မန္တရာဟောတိယံလောဘောဟရတိနရံယန္နရံကျင်တတ္တဝါကိုလောဘောလောဘသည်ဟရတိလွှမ်းမိုးဖြစ်စီ၏တရားထိုခါ၌အန္တဓမ္မအမိုက်အမောင်သည်ဟောတိဖြစ်လာတော့တယ်လောဘလွှမ်းလာပြီဆိုရင်အဲ့ဒီတတ္တဝါဘာမှမမြင်တော့ဘူးလူကျင်မှုတွေအားကြီးလာပြီဆိုရင်ဘာမှမမြင်တော့ဘူးဘာမှမမြင်တော့ဘူးဆိုတော့ရှောက်လန်းနေတဲ့တန်တရားခရီးမှလည်းပဲအစဉ်ပြေဖို့လွယ်ပါဦးမလားမလွယ်တော့ဘူးဒါဦးဇင်းတို့ကလောဘရဲ့အကြောင်းကိုတတိထားတရားကောင်းလို့ဣတိယပါဠိတော်ကနေယူပြီးတော့ပြောလိုက်တာဟုတ်လားမမောတဲ့ပုဂ္ဂိုလ်ဟာအကျိုးအကြောင်းဆိုကောင်းကိုနားမလည်ဘူးမမောနေတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတရားကိုမသိနိုင်ဘူးအဲ့ဒီလောဘတွေလွှမ်းမိုးလာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမိုက်သွားပြီမှောင်သွားပြီလို့မြတ်စွာဘုရားကဒီလိုဟောတာနော်အဲ့ဒါဦးဇင်းတို့ကဒီကနေ့ကာမဇတ်တော်လေးကိုဟောဖို့ဒီစကားလေးကိုဏိဒန်းတွယ်လိုက်ပါတယ်ကာမဇတ်တော်ကိုမြတ်စွာဘုရားဘာကြောင့်ဟောတယ်လဲဆိုတော့ဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးစေတော်အကြောင်းတိုက်တော်မှာသတင်းသုံးတော်မူခြင်းခါကာလသာဝတိမြို့မှာတောင်ရလုတ်ပြီးတော့စားတော့တဲ့ပုံနာကြီးတယောက်ရှိတယ်အဲ့ဒီပုံနာကြီးကိုတနေ့သောခါကာလမြတ်စွာဘုရားကညံတော်ကွန်ရက်ထဲမှာထင်ရှားစွာပေါ်လာတဲ့အတွက်ကြောင့်ဒီပုံနာကြီးကျွတ်တန်းဝင်မယ်ဆိုတာကိုသိတဲ့အတွက်ကြောင့်အဲ့ဒီပုံနာကြီးလဲထွန်းနေတဲ့အချိန်မှာမြတ်စွာဘုရားကသွားပြီးတော့နှုတ်ဆက်တယ်ပုံနာကြီးဘာတွေလုပ်နေတာတော့မြင်ရတဲ့မေးတာဗျမြတ်စွာဘုရားရဲ့ကရုဏာတော်ကိုခံမှန်းလို့ရတယ်နော်မြင်ရတဲ့မေးတာ
တပည့်တော်ဒီနေရာမှာဂျုံလေးစိုက်မလို့ထွန်ရက်နေတာပါဗျာအဲ့ဒါနဲ့အဲ့ဒီဂျုံလေးပြိုးပြီးဆိုတော့လေမြတ်စွာဘုရားကပုံနာကြီးဘာတွေလုပ်နေတော့သွားမေးတာအဲ့ဒီဂျုံမင်းလေးတွေကြီးလာပြီဆိုတော့လည်းပဲမကြမြတ်စွာဘုရားကသွားမေးတော့ပုံနာကြီးကထင်တယ်တဲ့ဩယဟန်ဂေါတမငါစီကတစုံတစ်ခုရခြင်းလို့လာရှာတာနဲ့တူတယ်ဒီဂျုံခင်းကြီးတီးလာပြီရိတ်သိမ်းလာပြီဆိုရင်ငါယဟန်ဂေါတမကိုထိုက်တဲ့လောက်တော့ပေးမှတော်မယ်လို့သူကစဉ်းစားတယ်တဲ့မြတ်စွာဘုရားကိုသူ့စီလာတာကိုရခြင်းလို့လာတယ်ထင်တာပုထုဇဉ်တွေဟာတော်တော်လည်းပဲရေရရာကောင်းတယ်ဘုရားကရခြင်းလို့လာတာလားပေးခြင်းလို့လာတာလားပေးခြင်းလို့လာတာပေးခြင်းလို့လာတာဟုတ်လားတစ်ချိန်မှာသူတောကပရိဒေဝတွေအကြီးကျယ်ဖြည့်စည်းတဲ့အခါမှာအဲ့ဒီတောကပရိဒေဝတွေကိုပျောက်ငြိမ်းစေတဲ့အဖိုးမဖြတ်နိုင်တဲ့သူတော်ကောင်းယရနာကိုသူ့ကိုပေးမလို့မြတ်စွာဘုရားကယဉ်ဤအောင်အရင်မိတ်ဖွဲ့တာအဲ့ဒါလို့နဲ့ပုံနာကြီးကလည်းပဲနူးညံ့တဲ့စိတ်တော်ရှိပါတယ်ဒီဂျုံခင်းကြီးရိတ်သိမ်းရင်တော့ယဟန်ဂေါတမမှုပြုတဲ့တန်ဃာတော်တွေကိုငါပေးအောင်မယ်အဲ့ဒါလို့နဲ့သူစိတ်ကူးတွေရင်ဂျုံခင်းကြီးကလည်းတကယ်မှမှဲ့ဝင်းပြီးတော့အကျယ်ကြီးဘယ်နဲ့တင်းရမယ်ဘာတွေလုပ်မယ်အဲ့ဒါလို့နဲ့မနေ့ဖြန်ခါမှာရိတ်တော့မယ်ဆိုတော့ဒီကနေ့လိုညမျိုးမှာအစိရဝတီမြစ်ရဲ့အထက်အကြည်ရက်မှာမိုးကတီးထန်စွာရွာတယ်အထက်အညာရက်မှာအဲ့ဒါလိုရွာတော့အဲ့ဒီအစိရဝတီမြစ်ဟာညာတွင်ချင်းကြီးတယ်ပုံအိမ်မှာအိတ်နေတာဘာမှမသိဘူးအဲ့ဒီကြီးလာတဲ့ရေတွေကတရိပ်ရိပ်တက်ပြီးတော့သူ့ရဲ့မှဲ့ဝင်းနေတဲ့ဂျုံဝင်းကြီးကိုအကုန်လုံးတိုက်ပြီးတော့စားသွားတာအဲ့ဒီနားမှာဂျုံခင်းကြီးရှိတယ်ဆိုတာကိုတော့မသိနိုင်တော့ဘူးအဲ့ဒါမနဲ့လင်းတော့ဘုရားကြီးကသူ့အိမ်ကနေထားလာတဲ့ဂျုံရိပ်မယ်ပေါ့ဂျုံခင်းကဘယ်နာနေမှတော့မှန်းလို့မရတော့ဘူးအဲ့ဒီမှာသူအကြီးအကျယ်စိတ်ဆင်းရဲတယ်ယဟန်ဂေါတမကိုလည်းငါပေးအောင်မယ်လို့မှန်းထားတာခုသူများပေးဖို့နေတာငါတော့ဘာမှမရတော့ဘူးဆိုပြီးတော့တခါတည်းအိမ်ထဲကိုဝင်အိတ်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကအိမ်ကိုကြွလာယဟန်ဂေါတမကြွလာတယ်လို့သတင်းစကားပုံနာကြီးကြားတော့ပုံနာကြီးကအင်မတန်စိုးရိမ်တဲ့တောကပရိဒေဝဖိစီးနေတော့မြတ်စွာဘုရားကိုထွက်ပြီးတော့မတွေ့နိုင်ဘူးအဲ့ဒါနဲ့အဲ့ဒီယဟန်ဂေါတမကငါမိတ်ဆွေပါအိမ်ထဲကိုပင့်ခဲ့ပါအိမ်ထဲကိုခေါ်ခဲ့ပါပေါ့အရက်လို့ပြောအဲ့ဒါနဲ့မြတ်စွာဘုရားအိမ်ထဲကြွလာတော့မြတ်စွာဘုရားကပုံနာကြီးဘယ်မှာတော့ဂျုံငင်းကြီးပျက်စီးလို့စိုးရိမ်တဲ့စိတ်နဲ့အိပ်ရတဲ့ကမထနိုင်ဘူးအဲ့ဒါလို့ဆိုခေါ်ခဲ့ပါဆိုတော့ပုံနာကြီးကိုပွေယူလာရတယ်စောစောကအကောင်းစားနော်အေးသူ့ရဲ့စီးစိမ်ဒါလေးကိုအားကိုးပြီးတော့ထားရတာအဲ့ဒါလေးပျက်စီးသွားတော့သူ့မှာစုပ်ဆရာကန်ကြဘာမှမရှိတော့အများကြီးသူခံစားရတာပေါ့အဲ့ဒီမှာမြတ်စွာဘုရားကြီးကိုပွေချီလာတော့မြတ်စွာဘုရားကတခါကြီးစိုးရိမ်ခြင်းကြောင့်ဒီဂျုံတွေကပြန်ရမှာလားလို့မေးတာစကားကတော့မြတ်စွာဘုရားကအဓိပ္ပာယ်ရှိတာကြီးပြောတာဗျစိုးရိမ်ခြင်းကြောင့်ပြန်ရမှာလားဒကာဓမ္မတို့ဦးဇင်းတို့တွေလည်းတစ်ခါတလေတစုံတစ်ခုပျက်စီးသွားရင်တစုံတစ်ခုစိတ်တိုင်းမကြရင်စိတ်ထဲမှာစိုးရိမ်တဲ့သဘောမဖြစ်ဘူးလားဖြစ်ပါရဲ့အဲ့ဒီချိန်မှာဒီမွေးကုန်းလေးမေးဖို့ဒီလိုစိုးရိမ်လို့ငါဖြစ်ချင်တာတွေဖြစ်လာမှာလားပျက်စီးသွားတာတွေကပြန်ရမှာလားဆိုလိုတာကစိုးရိမ်ခြင်းမှာဘာအကျိုးမှမရှိဘူးဆိုတာကိုပြောတာတသက်မဲ့စိတ်နှလုံးကိုလောင်မြိုက်တာပဲရှိတယ်ဒါတွေပျက်စီးသွားလို့စိုးရိမ်နေုံမျှနဲ့လည်းဘာမှလည်းရလာတာမရှိအဲ့ဒီမှာတပည့်တော်ဒါတွေကတော့ပြန်မရတော့ပါဘူးဗျာအဲ့ဒီမှာမြတ်စွာဘုရားကတခါကြီးအဲ့ဒါလို့ဆိုရင်ဒီစိုးရိမ်ခြင်းဟာဘာကြောင့်ဖြစ်တယ်လို့ထင်လဲတဲ့အကြောင်းတရားကိုမေးတာနော်မေးတော့တပည့်တော်မသိဘူးတဲ့ကိုစိုးရိမ်နေတာကိုဘာလို့စိုးရိမ်နေတယ်ဆိုတာကိုသိတယ်လားမသိဘူးတဲ့မသိတော့မြတ်စွာဘုရားကအဲ့ဒါလို့ဆိုရင်ငါပြောပြမယ်ဆိုပြီးတော့စိုးရိမ်ခြင်းရဲ့အကြောင်းတရားတဏှာယဇာယတိသောကောတဏှာယဇာယတိဘေယံတဏှာယဝိပမုဒ္ဒတနတ္ထိသောကောကုတောဘေယံတဏှာယလူချင်းမမောခြင်းကြောင့်သောကောစိုးရိမ်ခြင်းသည်ဇာယတိဖြစ်ပေါ်၏တဏှာယလူချင်းမမောခြင်းကြောင့်ဘေယံဘေးဒုက္ခအပေါင်းတို့သည်ဇာယတိဖြစ်ပေါ်၍လာကုန်၏တဏှာယလူချင်းမမောခြင်းမှဝိပမုဒ္ဒတကင်းလွတ်နေသောပုဂ္ဂိုလ်အားသောကောစိုးရိမ်ခြင်းသည်နတ္ထိမရှိနိုင်ဘူးဘေယံဘေးအပေါင်းတို့သည်ကုတောအဋ္ဌိအဘေမှရှိပါအံ့ဤ
စိုးရိမ်ခြင်းရဲ့အကြောင်းတရားကိုရှာပြတာလိုခြင်းမမောခြင်းဆိုတဲ့လောဘကြောင့်စိုးရိမ်ခြင်းဖြစ်တယ်လိုခြင်းမမောခြင်းဆိုတဲ့လောဘကြောင့်ဘေးအပေါင်းတို့ဖြစ်ပေါ်လာတယ်လိုခြင်းမမောခြင်းကင်းနေတဲ့ပုဂ္ဂိုလ်မှာစိုးရိမ်ခြင်းလည်းမရှိဘူးဘေးဆိုတာဘယ်မှာဖြစ်ပါမလဲလို့မြတ်စွာဘုရားကအဲ့ဒီဂါထာလေးကိုဟောတာဒီတော့ဦးဇင်းတို့ကဘေးသက်ပေါင်းသူတော်ကောင်းတို့ကိုစဉ်းစားပြီးတော့မပေးပါဘူးเนาะဂါထာလေးတွေကိုရှေ့ကရွတ်သွားမှာပဲကိုယ့်အကိုစဉ်းစားเนาะဒီဘေးသက်ကတရားနာတဲ့ရင့်နေတဲ့ဘေးသက်လို့လည်းပဲဦးဇင်းတို့သိထားရတယ်ဟုတ်လားစိုးရိမ်ခြင်းဆိုတာဘာကြောင့်ဖြစ်တယ်လောဘလူချင်းချင်းကြောင့်ဖြစ်တာဘေးတွေကလည်းပဲလူချင်းချင်းကြောင့်ဖြစ်တာဟုတ်လားလူချင်းနေပြီဆိုလို့ရှိရင်ရပါမလားဆိုတာလေးမလာဘူးလားတကယ်လို့လူချင်းသာရပြီဆိုတော့ပြည့်မြန်းပျက်စီးသွားမှာလားဆိုတာကမလာဘူးလားအဲ့ဒါလို့လူချင်းမှုသည်စိုးရိမ်မှုနဲ့ပူကန့်နေတယ်အဲ့ဒါကိုဘေးသက်ပေါင်းသူတော်ကောင်းတို့သဘောပေါက်ရမယ်ဟုတ်လားတစုံတစ်ခုကိုလိုချင်ပြီဆိုလို့ရှိရင်သေချာပေါက်နောက်ကစိုးရိမ်မှုထိတ်လန့်မှုတုန်လှုပ်မှုအနည်းနဲ့အများပါကိုပါတယ်ဟုတ်လားအဲ့ဒါလိုမြတ်စွာဘုရားကဟောပြီးတော့ဦးဇင်းတို့အဲ့ဒီပုံနာကြီးကိုသုတ္တနိဗ္ဗာန်ပါဠိတော်မှာလာရှိတဲ့အတ္တကနိဗ္ဗာန်မှာလာရှိတဲ့ကာမသုတ်တံဆိုတာကိုအဲ့ဒီပုံနာကြီးကိုဟောတယ်ကာမဇတ်ကိုမဟောသေးဘူးနော်ဘာကိုအရင်ဟောတယ်ကာမသုတ်တံကိုဟောတယ်အဲ့ဒီကာမသုတ်တံကိုပေးသက်ပေါင်းသူတော်ကောင်းတို့အကျမ်းမြင်ကလေးနာယူကြည့်ရအောင်မယ်ဟုတ်လားကာမံကာမယမာနတတတစေတံသမိစ္ဆတိအတ္တပိတိမနောဟောတိလတ္ထမေဇောယတိစတိကာမံကာမကိုကာမယမာနတလိုလားတောင့်တ၍နေသောတတ္တထိုပုဂ္ဂိုလ်အားတံကာမံထိုကာမတို့သည်စေသမိစ္ဆတိအကယ်၍ပြည့်စုံညာအံမေဇောထိုကဲ့သို့ကာမနှင့်ပြည့်စုံနေသောတတ္တဝါတို့သည်ယတိစတိတန်လတ္တာလူကျင်နာကိုရတဲ့အတွက်ကြောင့်သူမနောဝမ်းမြောက်ဝမ်းသာသောစိတ်သည်အတ္တဟောတိဖြစ်မှတေချာပေါက်ပဲတတ္တဝါတူတယောက်အနေနဲ့ကာမဂုဏ်တွေကိုရခြင်းနဲ့ဇီဝဥစ္စာအကုန်လုံးသက်ရှိသက်မဲ့ကာမဂုဏ်အာယုန်တွေကိုရခြင်းနဲ့ရခြင်းလို့ရပြီပြည့်စုံသွားပြီဆိုရင်အဲ့ဒါတေချာပေါက်အဲ့ဒီတတ္တဝါမှာဝမ်းသာတဲ့သဘောစိတ်တိုင်းကြတဲ့သဘောကျဉ်တ်တဲ့သဘောတေချာပေါက်ဖြစ်မယ်တဲ့ဘာမှမဆန်းပါဘူးဒီတရားလေးကဒါပေမဲ့နောက်ပြောမှာတွေကိုပေါ်လွင်ထင်ရှားစေခြင်းလို့မြတ်စွာဘုရားကရိုးရိုးလေးကစပြောတာဆိုလိုတာကကိုလိုချင်တာရပြီဆိုရင်တတ္တဝါတွေမှာဝမ်းသာတဲ့သဘောတေချာပေါက်ဖြစ်ကိုဖြစ်တယ်တဲ့ဒီကမာကြီးတွေကိုလိုချင်တာရပြီကိုလိုချင်တာဖြစ်ပြီဆိုရင်ဝမ်းမြောက်တဲ့သဘောကြည်နူးတဲ့သဘောတေချာပေါက်ဖြစ်ကိုဖြစ်တယ်အဲ့ဒီဝမ်းသာတဲ့သဘောကြည်နူးတဲ့သဘောကဆင်းရဲဖို့အရှိန်ယူနေတာဆိုတာကိုထင်ရှားစေခြင်းလို့သူ့ကိုအရင်ပြောတာအလကားကြီးကြည်နူးနေရတာမဟုတ်ဘူးအလကားကြီးဝမ်းသာနေရတာမဟုတ်ဟုတ်လားအဲ့ဒီဂါထာလေးမြတ်စွာဘုရားစဟောတယ်နော်လူကျင်တာရပြီဆိုရင်တေချာပေါက်ဝမ်းသာကြမယ်ဟုတ်လားကာမံကာမယမာနတတတစေတံသမိစ္ဆတိအတ္တပိတိမနောဟောတိလတ္တမေဇောယတိစတိတတ္တစေကာမယာနတ္တသန္တဇာတတ္တသန္တုနောတေကာမေပရိဟာယန္တိတံလဝိဒောဝရုပ္ပတိလာပြီဒုတိယဂါထာဘာပြောလဲဆိုတော့သန္တဇာတတ္တလူချင်းမမောခြင်းသန္တတွေအမြဲတမ်းဖြစ်၍နေသောကာမယာနတ္တကာမဂုဏ်ဒီဟုသောယင်ကိုအမြဲတမ်းစီး၍နေသောတတ္တထိုပုဂ္ဂိုလ်အားတေကာမထိုကာမတရားတို့သည်စေပရိဟာယန္တိအကယ်၍ဆုံးရှုံးပျက်စီးကုန်냐အံဟောသောတရုံကပြည့်စုံလို့ဝမ်းသာနေတဲ့တတ္တဝါနော်အဲ့ဒီတတ္တဝါလိုချင်တဲ့ဆန္ဒတွေကလည်းအမြဲတမ်းရှိတယ်ဆန္ဒတွေအမြဲတမ်းပါလေရှိနေတယ်မြတ်စွာဘုရားကကာမကိုယင်တစည်းနဲ့ဥပမာပေးထားတာဗျကာမယာနတ္တကာမဒီဟုသောယင်ကိုတက်ပြီးတော့စီးနေတဲ့အဲ့ဒီတတ္တဝါဘယ်သူဘဝလို့မဆိုလို့ဘူးနော်ကာမဒီဟုသောယင်ကိုပါလေတက်ပြီးတော့စီးနေတာအဲ့ဒီစီးနေတဲ့အခိုက်အတန့်ပျော်ပျော်ကြီးစီးနေတဲ့အခိုက်အတန့်မှာပဲတေကာမပရိဟာယန္တိအဲ့ဒီကာမတွေဟာပျက်စီးသွားတယ်ဆိုကြပါစို့ကာမယင်ကြီးမှောက်သွားနော်ကားလေးကဇိမ်ကျစီးကောင်းတာအရှိန်နဲ့တနာရီကီလိုမီတာ120လောက်ပြေးနေတယ်အဲ့ဒီချိန်မှာဝုန်းနဲ့တိုင်းကနေတခါတည်းဂျွန်းတို့မောက်ခုံလိမ့်ပြီးတော့မှောက်သွားရင်ဘယ်လိုနေမလဲအဲ့ဒီချိန်မှာဘယ်လိုနေမလဲ
စဉ်းစားကြည့်နော်ဒါလေးဥပမာသိကောင်းတယ်အဲ့ဒီမှာမြတ်စွာဘုရားကတော့တန်လဝိဒောဝရုပ်ပတိတဲ့ကာမယဉ်ကြီးကိုပျော်ပျော်ကြီးစီးနေစေမှာအဲ့ဒီကာမတွေပျက်စီးသွားပြီလဲဆိုရောတန်လဝိဒောဝရုပ်ပတိတဲ့မြားမှန်ခံရတဲ့သားကောင်လိုဖောက်ပြန်တုန်လှုပ်သွားတယ်တဲ့သားကောင်တစ်ကောင်အရှိန်နဲ့သူကြက်စားနေတာအဲ့ဒါမုတ်ဆိုးကမြားနဲ့ချောင်းပြီးတော့ပြစ်လိုက်တယ်လူလှိမ့်ပြီးတော့တုန်လှုပ်တဲ့သဘောမျိုးထင်ရှားစွာမမြင်ရဘူးလားမြင်ရတယ်အဲ့ဒါလိုမျိုးကာမတွေကိုမမိုးလို့ရှာတယ်ပြည့်စုံတော့ဝမ်းသာရတယ်ပျက်စီးပြီလဲဆိုရောပြည့်စုံတော့ကဝမ်းသာရင်ဝမ်းသာထားတဲ့အတိုင်းအတာနဲ့အညီအဲ့ဒီချိန်မှာဘာဖြစ်မလဲတုန်လှုပ်မယ်တုန်လှုပ်တာမှရိုးရိုးမဟုတ်ဘူးမြားမှန်ခံရတဲ့သားကောင်လို့တဲ့ဒါကြောင့်မြတ်စွာဘုရားကယောဂာမိပတိဝိစေတိတပ္ပတိဝပဒံတိရောသောမံဝိတတိကလောကေတတောတမတိဝတ္တတိအဲ့ဒါလိုကာမတွေဟာပြည့်စုံရင်ဝမ်းသာပျက်စီးရင်သေချာပေါက်တုန်လှုပ်ဆင်းရဲစေတဲ့အတွက်ကြောင့်ဒီကာမတရားတွေကိုတတိဥစည်းပြီးတော့ရှောင်ရှားနိုင်အောင်ကြိုးစားရမယ်တဲ့ဘယ်လိုသဘောထားပြီးတော့ရှောင်ရမှာလဲဆိုတော့တပ္ပတမွေရဲ့တေရောတေရန်ဥကောင်းကိုပဒါပရိဏခြေတော့ဖြင့်ပရိဝိစေတိဤဝါရှောင်ရှားတဲ့ကဲ့သို့အစိတ်ပြင်းတဲ့မွေဥကောင်းကိုခြေတော့နဲ့မနှင်းမိအောင်ရှောင်တယ်လို့မျိုးပဲတဲ့နော်ဟိုဒကာတော်မတို့ဉာဏ်ရှိမယ်ဆိုလို့ရှိရင်အချက်တွေးစရာအချက်လက်တွေအများကြီးရမယ်နော်ဟိုမပွေးကောင်းနေဘယ်နာလေးမှထိရဲစရာမရှိမွေရဲ့အစိတ်ပြင်းတဲ့မွေရဲ့ခေါင်းဟာလေအဲ့ဒီမွေရဲ့ခေါင်းကိုခြေထောက်နဲ့နင်းဖို့ဆိုတာမတွေးရဲစရာကိစ္စပေါ့ဟုတ်လားဒီနေရာမှာမြတ်စွာဘုရားကကာမဟာပျက်စီးသွားတဲ့တနေ့မှာအကြီးအကျယ်ပူလောင်မှုကိုဖြစ်စေတတ်တဲ့အတွက်ကြောင့်မွေရဲ့ခေါင်းကိုရှောင်တယ်လို့မျိုးရှောင်တဲ့နေတဲ့အဲ့လိုမျိုးကာမကိုမွေရဲ့ခေါင်းလိုသဘောထားပြီးတော့တတိကြီးစွာနဲ့ရှောင်မယ်ဆိုလို့ရှိရင်အဲ့ဒီတတ္တဝါဟာဝိတ္တိကံအစိတ်တပွဲပြန့်နှံ့ပြီးတော့နေတဲ့လူချင်းမမောချင်းဆိုတဲ့တဏှာကိုသမတိဝတ္တတိကြော်လွှားနိုင်လိမ့်မယ်တဲ့ပိဋကရဲ့သဘောမပေါက်စရာဘာမှရှိဘူးနော်ဒါကာမသုတ်တံကိုမြတ်စွာဘုရားဟောတဲ့အတိုင်းလေးဦးဇင်းတို့အစီအတန်းလေးပြောနေတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဘာဆက်ဟောတော့ဆိုတော့ယောဂာမိပတိဝိစေတိတပ္ပတိဝပဒတိရောသောမံဝိတတိကလောကေတတောတမတိဝတ္တတိခိတံဝိတုံဟိရိညာဝကဝတံဒါတပောရိတံထီယောဗန္ဓုပုထုကာမေယောနရောအနုခိစတိကာမတွေကိုမြတ်စွာဘုရားကအမြည်တက်ပြန်တယ်ခိတံနဲ့လေတဲ့ဝိထုံနဲ့ယာတဲ့လေတွေယာတွေရွှေတွေငွေတွေဟုတ်လားအသက်ရှိတဲ့တိရစ္ဆာန်တွေအခိုင်းအစေကျွန်တွေဆွေမျိုးတွေဟုတ်လားသားတွေသမီးတွေအကုန်လုံးတဲ့ပုထုကာမေများပြားလှစွာသောကာမအာယုံမရှိဘူးလားရှိတယ်အဲ့ဒီကာမအာယုံတွေကိုယောနရောအနုခိစတိအကျင့်တတ္တဝါဟာအများကြီးမမောနေတယ်ဆိုကြပါစို့တဲ့နော်ကာမဝိတ္ထုအစုစုကိုအများကြီးမမောနေတယ်ဆိုကြပါစို့တဲ့အဲ့ဒါလိုမမောရင်ဘာဖြစ်လဲဆိုတော့အပလာနံပလီယံတိမတ္တန္တေနံပရိတယံတတောနံဒုက္ခမနွေတိနာဝံဘိဏမိဝတကံဒီကထာလေးကိုဦးဇင်းကသိသဘောကျတာပဲတခါကြီးမှကြီးများလည်းသဘောကျမယ်ထင်ပါရဲ့နော်အပလာနံပလီယံတိမတ္တန္တေနံပရိတယံတတောနံဒုက္ခမနွေတိနာဝံဘိဏမိဝတကံပုဂ္ဂိုလ်တဦးတယောက်ဟာကာမအာယုန်တွေကိုဆွဆွလန်းလန်းမမောနေပြီဆိုလို့ရှိရင်တဲ့ဘာဖြစ်လာလဲဆိုတော့အပလာနံအာမရှိကုန်သောကိလေသာတရားတို့သည်နံထိုကဲ့သို့သောဆွဲလန်းမမောနေတဲ့တတ္တဝါကိုဗလီယံတိအားရှိတဲ့အရာတွေကဲ့သို့လွှမ်းမိုးပြီးစီနှိမ့်ဆက်လေတော့၏ဟောကာမတွေကိုဆွဲလန်းမမောနေတဲ့လူကိုကိလေသာတရားတွေကနှိမ့်ဆက်တယ်အဲ့ဒီနေရာမှာမြတ်စွာဘုရားကဘယ်လိုပြောလဲဆိုတော့အားမရှိတဲ့အရာတွေကအားရှိတဲ့ပုံစံဖန်ပြီးတော့ကိုယ့်ကိုနှိမ့်ဆက်တယ်တဲ့နော်ဆိုကြပါစို့အားမရှိတဲ့အရာတွေကကိုယ့်ကိုနှိမ့်ဆက်တယ်ဆိုတော့ကိုကအဲ့ဒီအားမရှိတဲ့အရာတွေလောက်တောင်အားမရှိလို့အဓိပ္ပာယ်မပေါက်ဘူးလားကိလေသာတရားတွေဟာတကယ်စင်စစ်တော့အားမရှိကြတဲ့တရားတွေပါတဲ့မြတ်စွာဘုရားကဒါပေမဲ့ကိုကအဲ့ဒီအားမရှိတဲ့ကိလေသာလောက်ကိုပဲကိုကအားမရှိလေတော့အဲ့ဒီအားမရှိတဲ့တရားကပဲကိုယ့်ကိုနှိမ့်ဆက်နိုင်တယ်တဲ့တကယ်လို့မြန်ကို့မှာတတ္တခွန်အား
တတိခွန်အားဝရိယခွန်အားတမာတိပညာခွန်အားတွေအနှဲငယ်များလောက်ရှိမယ်ဆိုရင်တောင်အဲ့ဒီကိလေသာတရားတွေကကိုယ့်ကိုနှိမ့်ဆက်နိုင်မှာမဟုတ်အခုတော့အဲ့ဓာတွေကိုဆွဲလန်းမမောနေရတာနဲ့အဲ့ဒီသူတော်ကောင်းခွန်အားတွေလုံးဝမရှိရရောက်တဲ့အတွက်ကြောင့်အဲ့ဒီအချိန်တွေဆွဲလန်းမမောနေတဲ့အချိန်တွေမှာလေအားမရှိတဲ့ကိလေသာတွေကကိုယ့်ကိုအားရှိတဲ့အရာတွေကနှိမ့်ဆက်တယ်လို့မျိုးကိုယ့်ကိုဘာလို့မှလဲနှိမ့်ဆက်တယ်တဲ့ဧနံထိုကဲ့သို့သောမမောနေသောတတ္တဝါကိုပရိသေယအတွင်းအပယံသူတွေကမတ္တန်တိတိနင်းနှိမ့်ချေဖြတ်နှိမ့်ဆက်ကြလေကုန်၏ဟောကာမတွေကိုမမောမိပြီဆိုရင်အတွင်းအပမှာရှိတဲ့ယံတွေကအဲ့ဒီမမောတဲ့တတ္တဝါတွေကိုနှိမ့်ဆက်ဖြတ်စီးပစ်လိုက်တယ်တဲ့အတွင်းမှာလည်းပဲလောဘဒေါသတွေကလိုအပ်တာတဲ့ပူပြီးတော့လာတယ်ကာမတွေကိုမမောမိပြီဆိုရင်ရခြင်းစိတ်တွေကလည်းပြင်းထန်လာတယ်လောဘတွေကြီးလာတာပေါ့ဗျာရခြင်းစိတ်တွေပြင်းထန်လာတော့ရအောင်ကြိုးစားအထောက်မှုတွေအများကြီးရှိလာမယ်ကြိုးစားအထောက်မှုတွေများလာတော့မရတာတွေရတာတွေအဆင်ပြေတာတွေမပြေတာတွေအနှောင့်အယှက်တွေအဖြစ်စီးတွေအမျိုးမျိုးသောအခက်အခဲတွေကျုံလာတော့မကျေနပ်တဲ့ဒေါသတွေကလည်းများလာမယ်အတွင်းမှာရောရန်သူတွေများမလာဘူးလားများလာတယ်ကာမတွေကိုမမောပြီးတော့တအားရှာနေတဲ့ပုဂ္ဂိုလ်အတွက်အပြင်ဘက်မှာလည်းပဲရန်သူတွေများတယ်တဲ့ဘာဖြစ်လို့ဆိုကာမဆိုတာပုထုဇဉ်တ attva တွေကအကြိုက်တူတဲ့အတွက်ကြောင့်လူနေရတဲ့သဘောရှိတယ်လူနေရတယ်ဆိုတဲ့သဘောရှိတဲ့ကိုကစအကြံတူရင်ရန်သူသူကလည်းဓာရှာတာကိုကလည်းဓာရှာတာရှာတာချင်းတူနေတဲ့အခါကျတော့တခါတလေရန်ဖြစ်ရတဲ့သဘောအဲ့တော့ပြင်ဘက်ကရန်တွေလည်းတိုးလာတယ်အတွင်းမှာလည်းရန်တွေလည်းတိုးလာတယ်အဲ့ဒီအတွင်းရန်အပြင်တွေကညှက်ပူးညှက်ပိတ်ကိုအကြီးအကျယ်နှိပ်စက်ခြေဖြတ်ပြစ်လိုက်မယ်တဲ့ကာမကိုဆွဲလန်းမှုအာကြီးရင်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဆက်ပြီးတော့ပေးတဲ့ဥပမာကပိုလို့တောင်ကောင်းတယ်အဲ့ဒါကဘာလို့ဆိုတော့အဘလနံပလီယံဒီမတ္တန္တေနံပရိသေယံတတောနံဒုက္ခမနွေတိနာဝံဘိဏမိဝတကံဘိဏံကွဲပြဲ၍နေသောနာဝံလှေသို့ကွဲနေတဲ့လှေကြီးရဲ့နောက်ကိုဥဒကံရေတို့သည်အနွေတေဣဝအစဉ်ယူပြီးတော့လိုက်နေတဲ့ကဲ့သို့နံထိုကဲ့သို့သောကာမကိုဆွဲလန်းနေတဲ့ပုဂ္ဂိုလ်ရဲ့နောက်ကိုဒုက္ခံဆင်းရဲဒုက္ခအဝဝတို့သည်အနွေတေအစဉ်လိုက်၍နေကြကုန်မည်လှေခွဲကြီးနဲ့ခရီးသွားနေတဲ့ပုဂ္ဂိုလ်တယောက်ကိုကြည်စမ်းမှလှေကြီးကအပေါက်ကြီးဆိုတော့အဲ့ဒီလှေတဲကိုသူသွားနေတဲ့တလျှောက်လုံးမှာရေတွေကဘာဖြစ်နေမလဲအမြဲတမ်းဝင်နေမယ်ဒါကိုသူကဒီတိုင်းလေးလျူရှုထားမယ်ဆိုရင်ကြာရင်နဲ့မှဆိုလို့ဒီရေကိုခက်ခက်ပြစ်ရတဲ့သဘောမရှိဘူးလားရှိပါဘူးခက်ပြစ်ပေးမယ်လို့လဲလှေကအပေါက်ကြီးဆိုတော့ဆက်ပြီးတော့ဝင်နေမှာပဲခက်ပြစ်ရတဲ့အလုပ်ကိုလှေအပေါက်ဖြစ်နေသမျှကာလပတ်လုံးနားရတဲ့သဘောရှိပါမလားရှိပါဘူးမရှိဘူးနော်လှေကအပေါက်ကြီးဆိုတော့သွားနေတဲ့ရွေးသူကပါလေအမြဲတမ်းဝင်နေမှာပဲသူရက်တယ်လို့မရှိဘူးအဲ့လိုပဲကာမကိုဆွဲလန်းမမောကြတဲ့ကာမတ attva တွေအတွေ့ဒုက္ခတွေဟာအမြဲတမ်းကိုယ့်ရဲ့နောက်ကလိုက်နေမယ်လှေပေါက်နဲ့ရေနဲ့ဟာဘယ်တော့မှမကင်းနိုင်ဘူးနော်တခါကြီးဒီမိုင်းများရေလမ်းကြောင်းခရီးသွားတဲ့ပုဂ္ဂိုလ်အတွက်လှေပေါက်နဲ့ရေနဲ့ဒီအမြဲတမ်းမကင်းနိုင်ဘူးအဲ့ဒါလိုပဲပုထုဇဉ်တ attva တွေကာမကိုမမောကြတဲ့တ attva တွေကမမောရင်မမောသလောက်ဒုက္ခနဲ့မကင်းနိုင်ဘူးအဲ့ဒါအမြဲတမ်းဖြေရှင်းနေရမယ်ဒုက္ခတွေလူတိုင်းလည်းညီးကြပါတယ်နော်အဲ့ဒီဒုက္ခတွေကိုဒီနေ့တွေ့တဲ့ဒုက္ခဒီနေ့ရှင်းလိုက်တယ်နောက်နေ့အေးပြီလားမအေးဘူးနောက်နေ့ဒုက္ခကဆက်နေပြန်တာပဲဆက်ပြီးတော့ကျိုးနေတာဟုတ်လားအဲ့ဒီတော့ဘယ်တော့ကင်းတယ်ဆိုတာမရှိဘူးအဲ့ဒါကိုမြတ်စွာဘုရားကတတိတံဝေကရစေဖို့အတိညာဏ်ရှိစေဖို့ကာမကိုမမောပြီဆိုရင်တော့အားမရှိတဲ့ကိလေသာတွေကအားရှိတဲ့အရာတွေလို့ကိုယ့်ကိုနှိပ်စက်လိမ့်မယ်ကာမကိုမမောပြီဆိုရင်တော့အတွင်းအပရန်သူတွေများပြီးတော့အဲ့ဒါတွေကကိုယ့်ကိုနှိပ်စက်လိမ့်မယ်ကာမကိုဆွဲလန်းမိပြီဆိုရင်တော့လှေပေါက်ကြီးတဲ့ကိုရေတွေဟာအမြဲဝင်နေတယ်လို့မျိုးဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝသွားလေသမျှဒုက္ခတွေကအမြဲတမ်းရှိနေမယ်လို့မြတ်စွာဘုရားအဲ့လိုဟောတာနော်အာဝလာနံပလီယံဒီမတ္တန္တေနံပရိသေယံတတောနံဒုက္ခမနွေတိနာဝံဘိဏမိဝတကံတတ္တမဇန္တုတရာတတောကာမနိပရိဝိဇ္ဇေတိပဟာယတရေဩဃနာဝံတိတဝဝပါရကောဒါဥစဉ်တို့ကာမတုတ်တန်ရဲ့နောက်ဆုံးကာထာပဲတတ္တမထိုကဲ့သို့ကာမကိုစွဲလန်းနေသည်ရှိသောဒုက္ခတွေအမြဲတမ်းလိုက်နေသည်ဤအဖြစ်ကြောင့်
Tada akakatain tado tadishi di pivi kamana kamarugo pati wizya shaunaya i. Tatama zandu tada tado kamadi pati wizyi. Di bahaya dari oganawo titawawa parago. Belu shaunaya male sudo. Kuna donga li gwere jiri go topiro. Li rega jigo tolai li ha po ba twa de thabo mashi bu la?အဲ့ဒါလိုမျိုးဒီခန္ဓာကိုယ်ထဲမှာလည်းပဲကိလေသာတည်းဟူသောရေတွေရှိတယ်တဲ့မြတ်စွာဘုရားကဟုတ်လားသူကဥပမာလေးတွေနဲ့ညီရပြောတာဗျနော်နာဝံလှေကိုတိတ်တဝါရေကိုထုတ်ပြီးတော့ပါရကုဣဝတစ်ဖက်ကန်းကိုကုတကဲ့သို့လှေကြီးကရေတွေပြည့်နေရင်တစ်ဖက်ကန်းကုဖို့ဆိုတာမလွယ်ဘူးဟုတ်လားဟုတ်ဆိုလှေကရေပြည့်နေတယ်ဆိုရင်နစ်မှာပေါ့ဗျဟုတ်လားအဲ့ဒီရေကိုထုတ်ပြီးတော့မှပေါ်ပါတဲ့လှေနဲ့တစ်ဖက်ကန်းကိုဘာလို့ရမယ်ကူးရမယ်အဲ့ဒါလိုပဲဒီအတ္တဘောဓိဟူသောခန္ဓာဓိဟူသောလှေမှာလည်းပဲကိလေသာရေတွေဝင်နေတာရှိတယ်တဲ့အဲ့ဒီကိလေသာရေကိုထုတ်ပြီးတော့မှပေါ်ပါတဲ့ခန္ဓာကိုယ်နဲ့နိဗ္ဗာန်ဓိဟူသောတစ်ဖက်ကန်းကိုကူးမြောက်နိုင်အောင်ကြိုးစားရမယ်လို့နော်ဩဃဓိဟူသောရေအရင်တွေကိုပဲကူးမြောက်နိုင်အောင်ကြိုးစားရမယ်လို့ဟုတ်လားခန္ဓာကိုယ်ကြီးကလှေကြီးကိလေသာတွေကတော့လှေထဲမှာဝင်နေတဲ့ရေတွေတန်တရားကြီးကတော့ဩဃဓိဟူသောရေပြင်ကြီးပေါ့နော်အဲ့တော့တရားဓမ္မတို့ဦးဇင်းတို့ခန္ဓာလှေနဲ့တန်တရားဓိဟူသောဩဃရေပြင်ဉာဏ်ကိုဖြတ်ကြတဲ့နေရာမှာကိလေသာဓိဟူသောရေကိုထုတ်ပြီးတော့ပေါ်ပါသောခန္ဓာလှေနဲ့တစ်ဖက်ကန်းဓိဟူသောနိဗ္ဗာန်ကိုကူးမြောက်နိုင်ရမယ်လို့မြတ်စွာဘုရားကအဲ့ဒါလို့ကာမတုတ်တံကိုဏိကုံးချုပ်တယ်အဲ့ဒီကာမတုတ်တံကိုမြတ်စွာဘုရားအဲ့ဒါလို့လဲဟောလိုက်ရောအဲ့ဒီပုံနာကြီးဟာသူ့ရဲ့ဇနီးပါသောတပတ္တိမဉ္ဇဉ်ဖူဉ္ဇဉ်ကိုရတယ်နော်တခါကြီးမိုင်းများအေးအဲ့ဒါလို့တတ္တရာကိုရပြီးတော့ပုံနာကြီးလင်မယားချမ်းသာရာကိုရတယ်ဆိုတာကိုကျောင်းတော်ရောက်တော့တန်ဃာတော်ရှင်မြတ်တွေကမြတ်စွာဘုရားကိုလျှောက်ကြတော့မြတ်စွာဘုရားကချစ်သားတို့ဒီဘဝသာလျင်ဒီပုံနာကြီးဇနီးမောင်နှံကိုငါတတ္တရာဒီပုံနာကြီးကိုတတ္တရာရစေတာမဟုတ်ဘူးအရင်တုန်းကလည်းပဲဒီပုံနာကြီးကိုငါတတ္တရာရစေခဲ့ဘူးတယ်ဆိုပြီးတော့ဦးဇင်းတို့ဟောမယ်လို့ပြောထားတဲ့ကာမဇက်ကိုအဲ့ဒီကြမှာဟောတာနော်အေးအဲ့ဒါလေးကိုဦးဇင်းတို့ကြံတဲ့အချိန်မှာပြောကြရအောင်နော်အေးအဲ့ဒီကာမဇက်တော်မှာဦးဇင်းတို့ဗာရာဏသီပြည်ကစလိုက်ကြရအောင်ဗာရာဏသီပြည်ပြမတမင်းကြီးမှာသားတော်နှစ်ပါးထွန်းကားတယ်အဲ့ဒီမှာသားတော်နှစ်ပါးထွန်းကားပြီးတော့ဒီဗာရာဏသီပြည်ရှင်ဘုရင်မင်းတရားနတ်ရွာဆံကံတော်ကုံညတော့မူကြီးမယသေနာပတိတွေကကြီးတဲ့သားကိုထိနှံအပ်ဖို့ငယ်တဲ့သားကိုအိမ်ရှိအရာထားဖို့အကုန်လုံးစီဝေးတိုင်ပင်ပြီးဆုံးဖြတ်ကြတော့အဲ့ဒီမှာကြီးတဲ့သားကထိနှံစည်းစိမ်ကိုမလိုချင်ဘူးတဲ့သိလားထိနှံစည်းစိမ်ကို तू မလိုချင်ဘူးဆိုတော့ဟာဘာဖြစ်လို့မလိုချင်တာတော့ဒါဖြစ်ရင်ဘာလို့မှာတော့နန်းတော်မှာအေးအေးဆေးဆေးနေမှာလားငယ်တဲ့မင်းသားကိုမင်းမြောက်ရမှာလားဟုတ်တယ်တဲ့ငယ်တဲ့မင်းသားကိုမင်းမြောက်လိုက်ငါထိနှံစည်းစိမ်ကိုမလိုချင်ဘူးအိမ်ရှိမင်းသားလည်းမလုပ်ချင်ဘူးနန်းတော်မှာလည်းငါမနေချင်ဘူးသူ့စိတ်ထဲမှာတာဝန်တွေကိုကြောက်တာနဲ့တူပါရဲ့စည်းစိမ်တွေကို तू မရချင်တာတော့မဟုတ်ဘူးနောက်ပိုင်းဖြစ်လာတဲ့အခြေအနေကိုထောက်ဆပြီးတော့ပြောရရင်အဲ့ဒီမင်းသားကြီးကစည်းစိမ်တွေကိုမရချင်တာတော့မဟုတ်ဘူး तू တာဝန်တွေကိုကြောက်တဲ့သဘောရှိတယ်အဲ့ဒါကြောင့် तू ကဘာဖြစ်တုံးဆိုတော့ငါရှင်မေမလုပ်ချင်ဘူးငါရဲ့ညီကိုပဲမင်းမြောက်လိုက်ပါဆိုပြီးတော့အဲ့ဒီမှာဒီညီကိုမင်းမြောက်ပြီးတော့ तू ကနန်းတော်ကနေထွက်ခွာသွားတာဗျဘယ်ထွက်ခွာသွားတော့ဆိုတော့တောရွာလေးတရွာမှာသွားပြီးတော့ तू ကမထင်မရှားဘဝနဲ့သွားနေတာဘာဒီစိတ်ကူးပေါက်တယ်တော့မသိဘူး तू ကအဲ့ဒါလိုသွားပြီးတော့နေတော့အဲ့ဒီမှာညီကသူ့ကိုဖြောင်းပြတယ်ဒီနန်းတော်မှာပဲကောင်းကောင်းမွန်မွန်စည်းစိမ်နဲ့နေပါဘာမှမလုပ်ပါနဲ့ဒီလိုပြောတာလည်း तू မရဘူးအဲ့ဒါနဲ့အဲ့ဒီလိုပြည့်စံတဲ့အရက်ကိုသွားပြီးတော့ရွာတရွာမှာသွားပြီးတော့နေတော့နောက်တော့အဲ့ဒီရွာသားကလူတွေကဒါဟာရှင်ဘုရင်ရဲ့သားအခုဖြစ်နေတဲ့ရှင်ဘုရင်ရဲ့အကိုဆိုတာကိုသိတဲ့အခါကျတော့သူ့ကိုအလုံးမခိုင်းရဲဘူးအလုံးမခိုင်းရဲပဲနဲ့ဝိုင်းပြီးတော့ချင်းကပ်ကြတာသူ့ကိုအဲ့လိုဝိုင်းပြီးတော့ချင်းကပ်ပြီးတော့နောက်တော့အဲ့ဒီတထေးတူကသူ့အိမ်မှာခေါ်ပြီးတော့ပြုစုထားတာပြုစုထားတော့အဲ့ဒီတထေးကသူ့ပေါ်မှာအများကြီးကျေးဇူးရှိတာပေါ့လေအဲ့လိုအများကြီးကျေးဇူးရှိတော့ဒီလိုနဲ့နေလာရင်းနဲ့နောက်တော့အဲ့ဒီတထေးနဲ့အပေါင်းပါတွေကဒီအကိုဖြစ်တဲ့မင်းသားကိုဟောမင်းသားသင်ရဲ့ညီရှင်ဘုရင်ကိုစာတင်ပြီးတော့ပေးပါ
အဲ့ဒါဘာလဲဆိုတော့ဒီနေမှာရှိတဲ့အခွန်အတုတ်တွေကိုဘယင်ကြီးတွေကိုမဆက်သပဲရစေနဲ့ငါးစီကိုပဲဆက်သကြမယ်ဒါကြောင့်ကျွန်တော်မျိုးတို့ကမင်းသားကိုပဲဆက်သမယ်ညီဖြစ်တဲ့အကိုညီဖြစ်တဲ့ရှင်မင်းကြီးကိုမဆက်သတော့ဘူးအဲ့ဒါကိုနှံ့ပြီးတော့စာရေးလိုက်ပါအခွန်လွန်ငင်းချမ်းသာခွင့်ပေါ့အဲ့ဒီမှာအကိုဖြစ်တဲ့လူကကျေးဇူးတရားတွေကလည်းရှိတာဆိုတော့ဟုတ်ပြီဆိုပြီးတော့စာလေးတစ်စောင်ရေးပေးတယ်ညီစီကိုမင်းစီကိုဒီနာကလူတွေကအခွန်မဆက်တော့ဘူးငါရဲ့ကျေးဇူးရှင်တွေဖြစ်တဲ့အတွက်ကြောင့်မင်းဒါကိုနားလည်ပြီးတော့ခွင့်ပြုပါလို့ဆိုတော့ဟိုကညီရှင်မင်းကလည်းကောင်းပြီဆိုပြီးတော့အခွန်မယူဘူးအဲ့ဒီမှာတစနဲ့အဲ့ဒီနာနေပင်နာကလူတွေကထွက်တဲ့အခွန်တွေမှန်သမျှကိုဒီအကိုကြီးဖြစ်တဲ့မင်းသားကိုပဲလာပြီးတော့ဆက်တာကြတာအဲ့ဒါလိုနဲ့သူကတဖြည်းဖြည်းနဲ့စီးစိမ်ကြီးလာတယ်တဖြည်းဖြည်းနဲ့အချမ်းရံတွေလည်းများလာတယ်အဲ့ဒီကြတော့မှသူကရင်မှုตาရတော့တာစောတော်တုန်းကတော့သူရှင်မရင်မလုပ်ချင်ဘူးဒါပေမဲ့အခုစီးစိမ်တွေကတဖြည်းဖြည်းနဲ့များလာပြီဆိုတော့သူကောင်းမှန်းသိသွားတဲ့သဘောပေါ့နော်အေးစောတော်တုန်းကလည်းပဲသူဘလို့စိတ်ပေါက်တယ်လို့ဦးဇင်းတို့ခံမရခက်တယ်အဲ့ဒါနဲ့နောက်တော့အဲ့ဒီဇနပုတ်နာကမြို့တွေရွာတွေကနီးစက်ရသူ့နားကြီးရောက်လာတော့အင်အားတွေလည်းကြီးလာတော့သူ့ညီရဲ့ထီနန်းစည်းစိမ်ကိုကသူရချင်တယ်ရချင်တော့သူ့မှာရှိတဲ့စစ်တပ်တွေဘာတွေသူဖွဲ့ပြီးတော့ပေါ့လေညီကိုတခါတည်းစစ်ဖဲထိုးမလားဒါမှမဟုတ်ထီနန်းစည်းစိမ်ပဲပေးမလားအဲ့ဒါလို့အတိအလင်းကိုပဲစစ်ကြည်ညာတာအဲ့ဒီမှာညီဖြစ်တဲ့လူကမိုက်လိုက်တဲ့လူထီနန်းစည်းစိမ်ကိုပေးတော့ကဒီလူမိုက်မယူဘူးငါတကယ်လို့စစ်ထိုးမယ်ဆိုသူတေချာပေါက်ရှုံးမှာဒါပေမဲ့လို့စစ်ထိုးရင်အလုံးသောတတ္တဝါတွေဒုက္ခရောက်ကြလိမ့်မယ်ဆိုပြီးတော့နောင်တော်ကြီးကိုရိုးသေးသေးပဲစကားပြန်လိုက်တယ်ထီနန်းကိုအသာတကြီးအပ်မယ်ဆိုတော့အဲ့ဒီမှာသူလမ်းပြီးတော့ရှင်ဘုရင်လှုပ်တယ်အဲ့ဒီမှာညီကအဲ့ဒီမှာအင်ရှင်မင်းအရာနဲ့နေတာအဲ့ဒီမှာသူ့ရဲ့လောဘတွေကအစာထီနန်းကိုသူမရချင်ဘူးနော်အေးနောက်ထီနန်းစည်းစိမ်ကိုလည်းရပြီဆိုတော့လောဘတွေကအဲ့ဒါမှတဖြည်းဖြည်းနဲ့ကြီးပြီးတော့လာလိုက်တာဘယ်လောက်ထိသူကစဉ်းစားလဲဆိုတော့အနီးနားမှာရှိတဲ့သုံးပြည်တောင်ကိုတောင်တိုက်ခိုက်သိမ့်ပိုက်ပြီးတော့သူစစ်ပြုဖို့အထိကြံစည်လာတယ်ဟောသူ့ရဲ့လောဘတွေကနော်အဲ့ဒါလိုလောဘတွေအတော်မတတ်တခါတည်းကြံစည်လာတာကိုဘယ်သူသိလဲဆိုတော့တရားမင်းသိတယ်နော်အဲ့ဒီမှာတရားမင်းကအင်မတန်လောဘကြီးတဲ့တတ္တဝါပဲဒီလောဘကြီးတဲ့တတ္တဝါကိုအမိပြုတ်ပြီးတော့တခြားသောတတ္တဝါတွေဆင်းရဲတော့မှာပဲလို့တရားကအဲ့ဒါလိုနားလည်ပြီးတော့ဒီလောဘကြီးလာတဲ့တတ္တဝါကိုငါဆင်းပြီးတော့ပညာပြမှာဖြစ်မယ်ဆိုပြီးတော့တရားမင်းကလူလင်ပြူလေးဟန်ဆောင်ပြီးတော့နန်းတော်ကိုရောက်လာနော်ရောက်လာပြီးတော့မင်းတရားအင်မတန်အရေးကြီးတဲ့စကားကိုရှောက်ထားတယ်ရှိတယ်ဒါကြောင့်စိတ်ငြိမ်ရာကိုလိုချင်တယ်လူရှိသူရှိမှပြောလို့မဖြစ်ဘူးအဲ့ဒီမှာမင်းကြီးကလောဘကြီးတဲ့လူဆိုတော့ဒါအခွင့်အရေးနဲ့တူတယ်ဟုတ်လားအဲ့ဒါနဲ့ကိုင်းရစိတ်မယ်ဆိုပြီးတော့ပြတ်သက်အပေါ်ဆုံးပြတ်သက်အထက်ကိုတက်ပြီးတော့နှစ်ယောက်သားတူတူတိတ်တိတ်ဘေးမှာဘာအဆောက်အမရှိဘူးကိုင်းပြောကွာမင်းငါ့ကိုဘာပြောချင်တာလဲမင်းနေရာသိအရေးကြီးတယ်ဟောဒီနာကသုံးပြည်တောင်လွယ်ကူတိုက်ခိုက်လို့ရမယ်နီလန်းနေကျွန်တော်မျိုးသိထားတယ်ဘယ်နာကနေဘလို့ဝင်မယ်ဘလို့တိုက်မယ်လွယ်ကူကိုရမယ်ဒီသုံးပြည်တောင်ကိုအဲ့ဒါအရှင်မင်းနေရယူမှာလားမင်းမနီလန်းရှိလားဟာသိရှိတာပေါ့သုံးပြည်တောင်ကိုလွယ်ကူရမှာကိုအေးအဲ့လိုရမှာဆိုတော့တရားမင်းကသူ့ရဲ့တကိုးနဲ့မင်းကြီးကိုဘလို့သူကတကိုးနဲ့လှည့်စားထားတယ်ဆိုတော့လူလင်လေးမင်းဘယ်ကလဲလို့မမေးဖြစ်အောင်ဟုတ်လားမင်းဘယ်ကလဲလို့မမေးမင်းနာမည်ဘယ်သူလဲမင်းဘယ်သူလဲဘယ်ကလဲဘာမှမမေးဖြစ်အောင်လှုပ်ထားတော့မင်းကြီးကဘာမှမမေးဘူးမမေးဘဲနဲ့ဟုတ်ပြီဝမ်းသာအားရတခါတည်းပြတ်တော့ဘောကနေဆင်းပြီးတော့ညီလာကတခါတည်းခေါ်တယ်အဲ့ဒီမှာမူကြီးမာယာသေနာပတိတွေအစုံနဲ့ကိုင်းအားလုံးတို့အတွက်အခွင့်အရေးရောက်လာပြီသုံးပြည်တောင်ကိုလွယ်ကူရမှာဒါကြောင့်အခုပဲစစ်ပြင်ခိုင်းတယ်ဟုတ်လားအဲ့မှာစစ်တဲ့ကြီးလည်းအကုန်လုံးပြင်ပြီးပြီဆိုမှမင်းနေရဘဲကိုခြီတက်ရမှာလဲဘဲကိုခြီတက်ရမှာလဲဆိုတော့ဟာနေကြအောင်ဟာခုနကတော့ငါ့ကိုလမ်းပြီးတော့ရှောက်ထားတဲ့လူလင်လေးတယောက်ရှိတယ်အဲ့ဒီလူလင်လေးကသူအကုန်လုံးလမ်းတွေကိုသိတယ်လို့ပြောတယ်ကဲသူ့ကိုရှာကြဆိုတော့ရှာတော့မတွေ့တော့ဘူးအဲ့ဒီမှာသူရှက်လဲရှက်တယ်ငါဆိုးတာငါညံ့တာ
လောဘအာကြည့်ပြီးတော့မင်းဘယ်ကလဲလို့မမေးလိုက်ဘူးမင်းဘယ်သူလဲလို့မမေးလိုက်ဘူးတကယ်လို့အဲ့ဒါလေးကိုငါမေးလိုက်လို့ရှိရင်ဒီသုံးပြည်တောင်ကိုငါလွယ်လွယ်လေးရမှာအဲ့ဒီမှာသူစပြီးတော့ပူတယ်နော်ထီပေါက်ပြီးတော့မှထီလက်မှတ်ပြောက်တဲ့ကိန်းများလာတော့မသိဘူးဟင်တခါကြီးမိုင်မြကိုချင်းစားတိုက်အောင်အဲ့ဒါလိုလေးစားကြည့်ဗျာဟုတ်လားဟင်သိန်း1000တန်စုကြီးပေါက်တယ်လက်မှတ်ကရှာလို့မတွေ့ဘူးအဲ့ဒီချိန်မှာယူကျင်လဲယူသွားနိုင်တယ်နော်တခါကြီးမိုင်မြကိုချင်းစားကြည့်ဘယင်ကြီးကိုကြီးအပြစ်တင်မနေနဲ့ဟုတ်လားအဲ့ဒီမှာဘယင်ကြီးကစစ်တပ်ကြီးကလည်းပြင်ပြီးပြီလမ်းညွန်မဲ့လူကလည်းမရှိအဲ့ဒီမှာစပြီးတော့သူရှက်လဲရှက်တယ်လူကျင်သားတွေကလည်းအလိုကလည်းမပြည့်အဲ့ဒီမှာအကုန်လုံးသူ့နေရာသူရောက်ပြီဆိုတော့သူအဲ့ဒီကစပြီးတော့သူ့မှာတကိုယ်လုံးပူတယ်တဖြည်းဖြည်းနဲ့တွေးလိုက်တိုင်းပူတယ်ပူတော့ခန္ဓာကိုယ်က6တယ်နော်6လာပြီးတော့ပူတဲ့အတွက်ကြောင့်နှလုံးသွေးယိုတယ်တဲ့အဲ့ဒီယိုကြလာတဲ့နှလုံးသွေးကအောက်ကနေထွက်တယ်အဲ့ဒီမှာသူသွေးဝမ်းစပြီးတော့သွားတာပဲအဲ့ဒါသမားတော်တွေနဲ့ကုတယ်ရုပ်ကြောင့်ဖြစ်တဲ့ယောဂမဟုတ်တဲ့အတွက်ကြောင့်ဆေးကုလို့မရဘူးသူကတွေးမိတဲ့တနှုတ်နှုတ်ငါညံ့တာမင်းဘယ်ကလဲမင်းဘယ်သူလဲငါဒီနှခွန်းလောက်မေးလိုက်ရင်ကိုဒီသုံးပြည်တောင်ရရမှာဒီစကားလေးမမေးလိုက်မိတာငါညံ့တာအခုတော့ဘယ်လိုလုပ်ရမှာလဲဒါကို तू တွေးမိတိုင်းမချိတင်ခဲ့ तू ခံစားရတယ်ခံစားလိုက်တိုင်းယောဂကတိုးတယ်ဟုတ်လားအဲ့ဒါမှသမားတော်ကြီးတွေနန်းတွင်သမားတော်ကြီးတွေကုတယ်ဘယ်လိုကုလို့မှမပြောက်ဘူးအဲ့ဒါနဲ့နောက်ဆုံးတိုင်းပြည်မှာရှိသမျှသမားတော်တွေကုတယ်ဘယ်လိုကုလို့မှမတတ်တာဘူးအဲ့ဒါလို့နဲ့ယောဂတွေခံစားပြီးတော့တပိန်ပိန်တလိန်လိန်နဲ့မင်းတရားကြီးရဲ့ယောဂကတတိုင်းပြည်မှာကြော်ကြမ်းသေလည်းမသိဘူးဟုတ်လားအဲ့ဒီအချိန်မှာဦးဇင်းတို့ဘုရားလောင်းကတက္ကသိုလ်ပြည်ကနေပညာသင်ပြီးတော့ပြန်လာတဲ့လူလင်ကလေးတို့ရဲ့ဘယင်မင်းတရားဒီလိုယောဂတွေခံစားရတယ်ဆိုသူသိတဲ့အခါကျတော့နန်းတော်ကိုဝင်တယ်ရှေးကုမယ်တတော်ဥတင်လိုက်ကြအဲ့ဒီမှာဘုကြီးမရသေနာပရိတွေကတတော်ဥတင်တော့ဘယင်ကြီးကဟေးသမားတော်ကဘလောက်ကြီးပြီလေငယ်လေးရှိသေးတယ်အဲ့ဒါလို့ဆိုရင်သူလဲစွမ်းမှာမဟုတ်ပါဘူးကွယ်ရိတ်ခါအဖိုးအခပေးပြီးတော့ပြန်လွှတ်လိုက်ပါအဲ့ဒီမှာဘုရားလောင်းကသူအဖိုးအခကိုလိုချင်လို့ကုတာမဟုတ်ဘူးမပြောက်ရင်မပေးပါနဲ့ခြေဘူးကလေးလောက်ပဲသူစဉ်းစားထားတယ်အဲ့ဒါလို့ပြောတော့ gain အဲ့ဒါလို့ဆိုရင်လည်းခေါ်ခဲ့ဆိုတော့မင်းကြီးနဲ့တွေ့ကြရောနော်မင်းကြီးနဲ့တွေ့ကြရောအဲ့ဒါလို့မင်းကြီးနဲ့တွေ့တဲ့အခါကျတော့မင်းကြီးနဲ့နှစ်ကိုကြားမင်းကြီးဘာကြောင့်ဒီယောဂဖြစ်ရတယ်လဲဆိုတာကိုပြောပါအဲ့လိုတောင်းဆိုတာမင်းယောဂဖြစ်ခြင်းရဲ့အကြောင်းကိုမင်းကငါပြောမပြလို့မဖြစ်ဘူးလားမင်းကြီးတဲ့အကြောင်းကိုမသိရဘဲနဲ့စိတ်ကုဖို့ဆိုတာမဖြစ်နိုင်ဘူးအဲ့ဒါနဲ့ဘေးကလူတွေကိုမျက်နှာရည်မျက်နှာကဲပြတော့အလုံးထွက်ခွာသွားတော့မှမင်းကြီးကအကုန်လုံးပြောပြတယ်ငါအဲ့ဒီနေ့ကမင်းဘယ်သူလဲမင်းဘယ်ကလဲလို့ငါမမေးလိုက်မိဘူးဒါလေးပဲသူပြန်ပြောတာသိလားအဲ့ဒါကြောင့်မို့လို့ငါလူကျင်တဲ့စိတ်တွေနဲ့မချိတင်ခင်ငါအဲ့ဒီတည်းကစငါရဲ့ကျမ်းမာရေးဖောက်ပြန်သွားတယ်လို့ပြောလိုက်တော့အဲ့ဒီမှာဘုရားလောင်းကစပြီးတော့မင်းကြီးကိုဟောတယ်မင်းကြီးတဲ့ဒီလိုစိုးရိမ်နေလို့ဘောသုံးပြည်တောင်ကြီးကရလာမှာလားတဲ့စောတော်တုန်းကမြတ်စွာဘုရားမေးတယ်လို့ပဲနော်ပုံနာကြီးစိုးရိမ်နေုံမျှနဲ့ဂျုံတွေကရလာမှာလားလို့မေးတာတခါတလေဒကာဓမ္မတို့ဦးဇင်းတို့ရဲ့ဉာဏ်ကတုံးလွန်းတယ်ဗျတစုံတစ်ခုစိုးရိမ်လာပြီဆိုရင်စိုးရိမ်လို့အကြောင်းထူးမဲ့ထင်တာစိုးရိမ်လို့ဘာအကြောင်းမှမထူးဘူးထူးရင်မကောင်းတဲ့ဖြစ်မဲ့ထူးမယ်နော်ယောဂါတွေရသောအဖြစ်ထူးလိမ့်မယ်နော်အသက်တူသောအဖြစ်ထူးလိမ့်မယ်လူရုပ်မပေါ်သောအဖြစ်ထူးလိမ့်မယ်ဗျာဟုတ်လားကောင်းတဲ့ဘက်ကတော့ဘာအကြောင်းမှမထူးနိုင်ဘူးဟုတ်လားအဲ့ဒါလို့မင်းကြီးစိုးရိမ်နေုံမျှနဲ့မင်းကြီးသုံးပြည်တောင်ရမှာလားမရနိုင်ဘူးအဲ့ဒီမှာဘုရားလောင်းကမင်းကြီးစဉ်းစားပါအဲ့ဒီသုံးပြည်တောင်အခုဗာရာဏသီပြည်ကြီးတင်မင်းကြီးမှာလုံလောက်နေပါပြီအဲ့ဒီသုံးပြည်တောင်ရလို့လေးပြည်တောင်ဖြစ်သွားပြီဆိုတော့ရောမင်းကြီးမှာထမင်းအုပ်ကြီး၄အုပ်တခါတည်းစားမှာလားမေးတာနော်ဝစ်လဲတော်၄စုံကိုတပြိုင်နက်တည်းဝစ်မှာလားနန်းတော်ကြီး၄ခုမှာတပြိုင်နက်တည်းနေမှာလားအင်မတန်အခြေခံကြတဲ့မိကုန်းတွေလို့ထင်တယ်နော်များအောင်ဆိုပြီးတော့ကြိုးစားကြတာအဲ့ဒီများလာတာတွေကများလာပါပြီဆိုတော့ဘာဆက်လုပ်မှလဲဆိုတော့ဖြေရသိပ်ပြီးတော့မရှိအဲ့ဒီမှာမင်းကြီးကနည်းနည်းစဉ်းစားတာပြုတော့မှဘုရားလောင်းကအဲ့ဒီမှာဂါထာ၈ဂါထာနဲ့မင်းကြီးကိုတရားဟောတာနော်ဘုရားလောင်းကတရားဟောတာနော်
စိတ်ကြောင့်ဖြစ်တဲ့ယောဂါကိုစိတ်နဲ့ပဲပြန်ပြီးတော့ကုစားနိုင်ဖို့အတွက်စိတ်ထဲမှာမှန်ကန်တဲ့အတွေးတွေပေါ်လာအောင်စကားနဲ့ဖန်တီးရတာပေါ့ဟုတ်လားအေးအဲ့ဒီမှာဘုရားလောင်းကမင်းကြီးတဲ့ဘုရားလောင်းပြောတဲ့စကားတွေကိုဦးဇင်းတို့ဗမာလိုလေးပဲပြောမယ်နော်မင်းကြီးတဲ့ကာမဝတ္ထုပစ္စည်းတွေဆိုတာပြည့်စုံရင်ဝမ်းသာရသလောက်မပြည့်စုံရင်အင်မတန်ဆင်းရဲရတယ်ပျက်စီးရင်အင်မတန်ဆင်းရဲရတယ်တခါတလေကြတော့ပြည့်စုံနေပါလျက်ခင်နဲ့ပိုးပြီးတော့ပြည့်စုံခြင်းနဲ့စိတ်တွေနဲ့ကြိုးစားတဲ့အခါမျိုးမှာဥပမာလေးနဲ့သူကပြောတာနွေကမှာရေငတ်တယ်လို့မျိုးဖြစ်တတ်တယ်တဲ့နော်တခါယူမိုင်းများလောဘတွေသိကြီးလာပြီဆိုရင်နွေကမှာရေငတ်တယ်လို့မျိုးတဲ့စဉ်းစားကြည့်နော်ပေးတဲ့ဥပမာသိကောင်းတယ်ဟုတ်လားအေးနွေကမှာရေငတ်တယ်လို့မျိုးမသက်သာတဲ့သဘောတွေရှိတယ်ဒါကြောင့်အလိုဆန္ဒတွေကိုချိုးနှိမ်ရမယ်ဉာဏ်နေတဲ့ပုဂ္ဂိုလ်တွေဟာအလိုဆန္ဒတွေကိုမချိုးနှိမ်တဲ့အတွက်ကြောင့်နွားပေါက်စလေးရဲ့ခေါင်းမှာပေါက်လာတဲ့ဥကြိုဟာတဖြည်းဖြည်းနဲ့ရှည်လျားလာတယ်လို့မိုက်မဲတဲ့ပုဂ္ဂိုလ်တွေဟာလည်းပဲအလိုဆန္ဒတွေဟူသောဥကြိုတွေဟာတဖြည်းဖြည်းနဲ့ရှည်ထွက်လာတယ်အသက်ကြီးလေမိုက်လေလို့ပြောတာဉာဏ်နဲ့မထိန်ချုပ်နိုင်ဘူးဆိုရင်လေကဝံဝသိင်္ဂိနောသိင်္ဂံဝတ္တမနတ္တဝတ္တတိဧဝမန္တတဘောတတဘာလတ္တအဝိဇာနတောဘိယောတဏပိပါတာသဝတ္တမနတ္တဝတ္တတိတဲ့မင်းကြီးလာတဲ့နွားလေးရဲ့ခေါင်းကဥကြုံဟာတဖြည်းဖြည်းနဲ့ကြီးလာလေးရှည်လာလေးရှည်တယ်လို့မျိုးနော်အဝိဇာနတောသိမြင်နားလည်မှုမရှိတဲ့ဘာလတ္တမိုက်မဲတဲ့မန္တတဉာဏ်ပညာနှုတ်နေတဲ့ပုဂ္ဂိုလ်မှာပိပါတတဆာလောင်မှုသိခြင်းတွေတဏှတ်တလိုခြင်းမမောမှုတွေဟာဘိယောတိုးလာတယ်တဲ့ပြောတာမှစကားကို၃လုံးဆက်ပြောတာနော်ဧဝံမန္တတပောတတဘာလတ္တအဝိဇာနတောတဲ့နော်အဝိဇာနတောလောကကြီးမှာသဘာဝကြဘလို့တွေးရမယ်ဟုတ်လားလောကကြီးမှာအကျိုးတဲ့အကြောင်းနဲ့ဘလို့စဉ်းစားရမယ်ချမ်းသာအောင်ဘလို့တွေးရမယ်လို့သိမြင်နားလည်ခြင်းမရှိတဲ့လူတွေနော်ဘာလတ္တမိုက်မဲတဲ့လူတွေနော်မန္တတဉာဏ်ပညာနှုတ်နေတဲ့ပုဂ္ဂိုလ်တွေဟာတဲ့ဘိယောတိုးလာတယ်ဘာတွေတိုးလာတယ်လဲဆိုတော့တဏှာပိပါတနော်တဏှာဆိုတာကလိုချင်မမောတာပိပါတဆိုတာကကြတော့သူပိုဆိုးတဲ့သဘောပေါ့ဗျာရေစားတယ်လို့မျိုးရေငတ်တယ်လို့မျိုးကိုသူကဆာလောင်မှုသိတာပိပါတဆာလောင်မှုသိတာနော်အဲ့ဒါလိုမျိုးအလိုဆန္ဒတွေဆာလောင်မှုတွေပဲနွားကြိုကလေးရှိတယ်လို့ရှည်လာတာအဲ့ဒီမှာဘုရားလောင်းကဘာဆက်ပြောလို့ဆိုမင်းကြီးတဲ့တကယ်တမ်းစိတ်ဆိုတာအာယုန်တွေနဲ့ကာမအာယုန်တွေနဲ့ပြည့်အောင်ရောင်ရဲအောင်ဘယ်နည်းနဲ့မှပြုလို့မရပါဘူးတဲ့စိတ်ကိုအာယုန်တွေနဲ့ကျဉ်တ်စေမယ်နှစ်သက်စေမယ်ရောင်ရဲစေမယ်လို့ဘယ်တော့မှရှာရိုးထုံးတာမရှိစိတ်ဆိုတာတကယ်တမ်းကတော့အသိဉာဏ်နဲ့သာပြည့်ရိုးထုံးတာရှိတယ်တဲ့နော်ဒီစကားလေးကိုဦးဇင်းကအင်မတန်သဘောကျတယ်တရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်ပြည့်ဝဖို့ဆိုတာနော်စိတ်ထဲမှာပြည့်ဖို့ဆိုတာအသိဉာဏ်နဲ့ဖြည့်မှသာလည်းပြည့်တဲ့သဘောရှိတယ်နော်အေးကာမအာယုန်နေနဲ့ဖြည့်မယ်ဆိုတော့ကြိုက်တဲ့လောက်ဖြည့်ဘယ်တော့မှပြည့်ဝတယ်ရောင်ရဲတယ်ဆိုတာမရှိနိုင်ဘူးပြည့်တယ်ဆိုတာဘယ်တော့မှမရှိဟုတ်လားအေးတကယ်တမ်းစိတ်ရဲ့ပြည့်ဝခြင်းဆိုတာဘာရှိမှဖြစ်မှာလဲအသိဉာဏ်ရှိမှပြည့်ဝမှာနော်အာယုန်လေးကြောင့်စိတ်ဘယ်တော့မှမပြည့်ဝနိုင်ဘူးရပြီးရင်ရခြင်းရင်ရပြီးရင်ရခြင်းရင်ဒါကြောင့်လောဘကိုမီးလို့လောဘမီးလို့မဟုတ်ဘူးလားဟုတ်တယ်မီးဆိုတာပူတဲ့သဘောကောမရှိဘူးလားပူတဲ့သဘောမျှလေးတင်တူလို့အလိုဆန္ဒတွေကိုမီးလို့ပြောတာမဟုတ်ဘူးနောက်ထပ်မီးရဲ့သဘောတဘာဝတစ်ခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့လောင်စာရှိသလောက်ဆက်ပြီးတော့လောင်မယ်နော်လောင်စာမရှိနေသမျှတော့ဆက်ပြီးတော့ဗာလဲလောင်နေမှာအဲ့ဒါလိုပဲလောဘဆိုတဲ့သဘောဟာအာယုံရှိသလောက်ကိုဗာလဲရခြင်းရနိုင်ခွင့်ရှိသလောက်ဆက်ပြီးတော့ရခြင်းမရက်ဘူးမိကလောင်စာရှိနေရင်မရက်တဲ့သဘောရှိတယ်အဲ့ဒါလိုပဲလောဘဆိုတာလည်းပဲရလေလိုလေအိုတစီဆိုတဲ့သဘောမျိုးပေါ့နော်အေးလောဘမီးဆိုတာအဲ့ဒီအဓိပ္ပာယ်လူဆန္ဒတွေဖြစ်ပေါ်လာရင်ပူလောင်တဲ့သဘောလည်းရှိတယ်မရက်တဲ့သဘောလည်းရှိတယ်လို့နားလည်ရမယ်ဟုတ်လားဒါကြောင့်ဘုရားလောင်းကပြောပြတာ
အာယုန်နေနဲ့ဒီစိတ်ကိုရောင်ရဲအောင်မလုံနိုင်ဘူးနော်လိုချင်တာတွေကိုဖြည့်ပေးမယ်ဆိုတဲ့နီးနဲ့ဘယ်တော့မှမပြည့်ဘူးလို့ပြောတာနော်တကယ်စင်စစ်စိတ်ကိုပြည့်ကျင်တယ်ဆိုရင်ဘာရှိမှပြည့်မှာလဲအသိဉာဏ်ရှိမှပြည့်မှာအသိဉာဏ်ရှိမှပြည့်မှာနော်ဒါကြောင့်မြတ်စွာဘုရားကဘုရားဖြစ်တော်မူတော့အသိဉာဏ်သည်သာလျင်အလုံးကိုပြည်လေစေတယ်ဟုတ်ရဲ့လားအေးဒီမှာတော့ဘုရားလောင်းဘဝလေးနဲ့သူပြောထားတာပါဟုတ်လားအေးအာယုန်နေနဲ့ရောင်ရဲခြင်းကမစွမ်းနိုင်ဘူးအသိဉာဏ်သည်သာနဲ့စိတ်ကိုပြည့်ဝစေတယ်ဟုတ်လားအဲ့ဒီမှာဘာဆက်ပြီးတော့ပြောလဲဆိုတော့ဘုရားလောင်းကမင်းကြီးတဲ့ဒီဖဏတ်ချုပ်တဲ့ပုဂ္ဂိုလ်တွေဟာဒီတရေပြားကိုဖဏတ်ပုံတိုင်းကလေးချပြီးတော့ထက်လှစွာသောဓာတ်နဲ့လှီးဖြတ်ပြီးတော့မလိုအပ်တဲ့အရာတွေကိုဘာလို့ပြစ်လိုက်တယ်လဲထုတ်ပြလိုက်တယ်လှီးထုတ်ပြလိုက်တယ်နော်အဲ့ဒါလို့လှီးထုတ်ပြစ်တယ်လို့မျိုးကိုယ့်ရဲ့ဘဝမှာလည်းပဲမလိုလားအပ်တဲ့အရာတွေကိုအရင်ဖယ်လှီးထုတ်ပြီးတော့ပြစ်တဲ့တဲ့နော်ပရိကဏံဥပါဟနတဖဏတ်ချုပ်တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီတရေပြားကိုမလိုအပ်တာတွေကိုလှီးထုတ်ပြစ်လိုက်တယ်လို့မျိုးယံယံဇဟတိကာမိနတန္တံတံပစ္စတိဒုက္ခသဗ္ဗင်စီဒုက္ခကာမတ္တအလုံးစုံသောချမ်းသာကိုရချင်ရင်အလုံးစုံသောကာမကိုစွန့်ရနော်အဲ့ဒီမှာဘုရားလုံးပြောတာလေးကိုဦးဇင်းကနည်းနည်းလေးအသေးစိတ်ပြီးတော့ဒီကာထာလေးမှာပြောကျင်သေးတယ်နော်ယံယံဇဟတိကာမိနတန္တံတံပစ္စတိဒုက္ခဒီစကားလေးအကျဉ်းကာမကိုစွန့်တယ်စွန့်တဲ့လောက်သောချမ်းသာကိုရတယ်နော်ဦးဇင်းတို့တရားကောင်းစဉ်တတ်ထားတာလေးကဒီအိဗယ်လေးကိုဦးဇင်းကသဘောကျလို့တရားကောင်းစဉ်တတ်ထားတာနော်ယံယံဇဟတိကာမေနတန္တံတံပစ္စတိဒုက္ခဆိုလိုတာကကာမကိုတမတ်သားစွန့်တယ်ဆိုရင်တမတ်သားချမ်းသာကိုရမယ်ဟုတ်လားကာမကိုတစ်ချက်သားစွန့်မယ်ဆိုရင်တော့တစ်ချက်သားချမ်းသာကိုရမယ်ဒါကတော့ပုထုဇဉ်တို့ရဲ့ဉာဏ်နဲ့ဉာဏ်တို့မြည်သဘောကျကောင်းမှလည်းကြမယ်ပေါ့ဗျာသို့တော်မြတ်စွာဘုရားကတော့ဒီတိုင်းဟောထားတာဘုရားရဲ့အာလုံသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ကိုပိဋကပေါင်းသူတော်ကောင်းတို့ယုံကြည်သောအားဖြင့်ဩဘုရားကဟောတယ်တစ်ချက်သားစွန့်ရင်တစ်ချက်သားချမ်းသာတယ်ဆိုပါလားဒါကလေးကိုပိဋကတို့ရဲ့တရားတရားကယုံကြည်မှုကဥစဉ်တို့တဲ့တာကောင်းတာလိမ့်မယ်နော်ဒါကပြောလို့မရဘူးဟုတ်လားကိုယုံကြည်ရင်ယုံကြည်သလောက်လက်တွေ့လုပ်ကြည့်လို့မရဘူးလားရတယ်ဒါလက်တွေ့စမ်းဖို့အတွက်ဒါဟိုလိုပြောရရင်တော့သိပ္ပံစကားနဲ့ပြောမဆိုဖော်မြူလာတွေပဲဗျနော်ဘာနဲ့ပေါင်းလိုက်ရင်ဘာဖြစ်မယ်ဤပညာတစ်ခုခုသိမယ်ဆိုရင်သိတ္တံဖို့ရှိတာပဲနော်အခုဒါဤပညာပဲချမ်းသာခြင်းတဲ့ပုဂ္ဂိုလ်အတွက်ဤပညာပဲချမ်းသာတစ်ချက်သားရခြင်းကာမကိုတစ်ချက်သားစွန့်ရမယ်နော်ချမ်းသာကိုတရားဖို့ရခြင်းကာမကိုတရားဖို့စွန့်ရမယ်ယံယံဇဟတိကာမေနတန္တံတံပစ္စတိဒုက္ခနော်စွန့်ရင်စွန့်တဲ့လောက်ချမ်းသာပဲဒါကြောင့်ဦးဇင်းတို့ဘယ်ပညာရှိရေးခဲ့တယ်တော့မသိဘူးအင်မတန်လည်းအသုံးတွင်တဲ့စကားလေးတစ်ခွန်းရှိတယ်လေဆရာကြီးဥရွှေအောင်သုံးထားတယ်တစစွန့်ဝဲမှလင်ဘဝနောက်ဆက်တိုင်းကောင်းဤဆိုတာဒီအိဗယ်ပါပဲဟုတ်လားစွန့်ရင်စွန့်နိုင်တဲ့လောက်ချမ်းသာပဲနော်အလုံးစုံသောချမ်းသာကိုရခြင်းလေဆိုရင်တော့အလုံးစုံသောကာမကိုစွန့်ရမယ်တဲ့နော်သဗ္ဗင်စေဒုက္ခမိတ်စေယသဗ္ဗံကာမံပရိစ္ဆစီဟုတ်လားအလုံးစုံသောချမ်းသာကိုရခြင်းလေဆိုရင်အလုံးစုံသောကာမကိုစွန့်ရမယ်ဒါကြတော့ပိုးပြီးတော့ဒကာဓမ္မတို့ဦးဇင်းတို့ပုထုဇဉ်နာနဲ့လက်ခံနိုင်ဖို့ပိုခက်မသွားဘူးလားခက်သွားတယ်ဒီမြင်တာတွေကြားတာတွေစားတဲ့အရာတွေထိတာတွေဒါတွေမရှိရင်ဘယ်လိုလုပ်ချမ်းသာပါမလဲလို့တာမန်တွေးရင်တွေးရမရှိဘူးလားအေးဒါလေးတွေနဲ့လူလုံနေရတာဘယ်လိုလုပ်ချမ်းသာပါမလဲလို့စဉ်းစားရမရှိဘူးလားအေးသို့တော်မြတ်စွာဘုရားရဲ့ကရုဏာတော်မြတ်စွာဘုရားရဲ့ပညာတော်တကယ်သိတော်မူတယ်တကယ်လည်းပဲကြီးပွားချမ်းသာစေခြင်းတယ်မဟုတ်ဖဲနဲ့မပြောပါဘူးဟုတ်လားစွန့်ရင်စွန့်နိုင်တဲ့လောက်ချမ်းသာတယ်အားလုံးကိုစွန့်မယ်ဆိုရင်တော့ပြည့်စုံတဲ့ချမ်းသာကိုရမယ်တကယ်ဘုရားယန္တာသူတော်ကောင်းကြီးတွေကအားလုံးကိုစွန့်သွားလို့ပြည့်စုံတဲ့ချမ်းသာကိုရသွားတာဟုတ်လားဒါကြောင့်ဦးဇင်းတို့ဓမ္မပဒပါဠိတော်မှာလည်းရှိပါတယ်အနည်းငယ်မြတ်သောချမ်းသာကိုစွန့်လို့ကြီးကျယ်သောချမ်းသာကိုရမယ်ဆိုတာကိုသိနေတယ်ဆိုလို့ရှိရင်ပညာရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအနည်းငယ်မြတ်သောချမ်းသာကိုစွန့်နိုင်ရမယ်လို့မြတ်စွာဘုရားဟောတာမရှိဘူးလား
မတ္တဒုက္ခပရိစ္ဆာကပတ္တိစီဝိပုလံဒုက္ခစစီမတ္တဒုက္ခတိရောတံပတ္တိဝိပုလံဒုက္ခလို့နော်အနည်းငယ်များသောချမ်းသာကိုစွန့်လို့ကြီးကျယ်ပြန်ပြောတဲ့ချမ်းသာကိုရမယ်ဆိုတာကိုတေချာပေါက်မြင်ထားတယ်ဆိုလို့ရှိရင်ဒီအနည်းငယ်များသောချမ်းသာကိုဘာလို့နိုင်ရမလဲစွန့်နိုင်ရမယ်စွန့်နိုင်ရမယ်ဟုတ်လားအေးအဲ့ဒီတော့ဘုရားလောင်းကသေသမားဟာထလစွာသောဓာတ်နဲ့မလိုအပ်တဲ့သေအစိတ်ပိုင်းကိုလှီးထုတ်ပြစ်တယ်လို့မျိုးအစပိုင်းမှာမလိုလားအပ်တဲ့ကာမတွေကိုတတ်နိုင်တယ်မြတ်တတ်နိုင်တယ်မြတ်စွန့်ပြီးတော့နောက်ဆုံးစွန့်နိုင်မယ်ဆိုလို့ရှိရင်စွန့်နိုင်တယ်လို့ချမ်းသာဒုက္ခကိုရနိုင်မယ်လို့အဲ့ဒီမှာဘုရားလောင်းကအဲ့ဒီဂါထာကို၈ခုမြောက်ကာမနဲ့ပတ်သက်ပြီးတော့ဟောတာအဲ့ဒီဂါထာလည်းဟောလဲပြီးရောအဲ့ဒီဘုရင်ကြီးဟာသဘောတဘာဝတွေကိုအတော်အတန်နားလည်ပြီးတော့သူ့ရဲ့ယောဂဝေဒနာတွေဟာတတ်တာရာပျောက်ကင်းရာကိုရတယ်အဲ့ဒီမှာသူအင်မတန်ကျေးဇူးတင်တယ်ဒီလူလင်ကိုဩငယ်တာအသိဉာဏ်ကြီးလိုက်တာအင်မတန်ကျေးဇူးတင်တယ်ကျေးဇူးတင်တဲ့အတွက်ကြောင့်သူကဘာလုပ်လဲဆိုတော့ဟုတ်ပြီတဲ့မင်းကြောင့်ငါတတ်တာရာကိုရပြီအလိုဆန္ဒတွေရှိရင်ရှိသလောက်ပင်ပန်းဆင်းရဲတယ်ဆိုတာငါသိအလိုဆန္ဒတွေကိုလျှော့ရင်လျှော့နိုင်တဲ့လောက်ဆင်းရဲတွေလည်းလျော့သွားတယ်ဆိုတာငါသိပြီဒါကြောင့်မင်းကိုငါပူဇော်ပါရစေမင်းရှစ်ဂါထာဟောတဲ့အတွက်ကြောင့်တဂါထာကို1000လုံးနဲ့မင်းကိုငါအတပြား8000ပူဇော်ပါမယ်စေဘိုးဝါကယူပါတဲ့ဟုတ်လားအဲ့ဒီလိုပြောတော့ဘုရားလောင်းကမင်းကြီးတဲ့ငါ8000လည်းမရခြင်းဘူး1000လည်းမရခြင်းဘူး3သိန်းလည်းမရခြင်းဘူးတကယ်စင်စစ်တော့မင်းကြီးကိုဟောတဲ့နောက်ဆုံးဂါထာရဲ့အဆုံးမှာငါဟာလေဟောဒီထီးပြူကိုကြည်ပြီးတော့ငါဇံအဘိညာဉ်ကိုရတယ်တဲ့ကာမရာဂကိုဝိခံမနပဟံနဲ့သူပေရှားနိုင်တယ်ပေါ့နော်သမုဒ္စီရပဟံမဲ့ညာဘုံညာနဲ့တော့သူမပေနိုင်ပါဘူးနော်အေးအဲ့ဒါလိုကာမရာဂကိုသူဇံနဲ့ခွာနိုင်ပြီဆိုတော့အင်မတန်ချမ်းသာတဲ့ချမ်းသာကိုရတဲ့အတွက်ကြောင့်ဒီငွေကြီးချမ်းသာကိုသူမမောတော့ဘူးနော်ဒါကြောင့်မင်းကြီးဒီသာနေချမ်းသာစွာနေရပါလေတော့ဆိုပြီးတော့ဘုရားလောင်းကဟိမဝန္တာကိုအဲ့ဒါလူဝတ်နဲ့ကောင်းကင်ကနေပြန်သွားတာဗျနော်ဟိမဝန္တာရောက်မှသူရသေးရဟန်းဝတ်ပြီးတော့ရှောမကြတဲ့ဇံအဘိညာဉ်နဲ့တကွနောက်ဆုံးဗြဟ္မပြည်ကိုလာတယ်ဆိုပြီးတော့ဘုရားလောင်းကအဲ့ဒီကာမဇတ်ကိုဒီကုန်းချုပ်တယ်အဲ့ဒီဘဝတုန်းကလည်းပဲဒီပုံနာကြီးကိုငါသက်တာရစေခဲ့ဘူးတဲ့မြတ်စွာဘုရားကအဲ့ဒီရှင်ဘုရင်ကြီးဒီပင်နဲ့ဒီပုံနာဖြစ်လာတာဟုတ်လားအဲ့ဒီတော့ဘေးသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ကဒီကနေ့ညအလိုဆန္ဒရဲ့သဘောတွေကိုလိုက်ရင်းနဲ့တရားတော်မတို့ဦးဇင်းတို့လူသားတွေဟာတဖြည်းဖြည်းနဲ့စိတ်ဓာတ်တွေဟာကြမ်းထမ်းလာတယ်ဟုတ်လားတဖြည်းဖြည်းနဲ့စိတ်ဓာတ်တွေဟာညှဉ်းနွမ်းလာတယ်တဖြည်းဖြည်းနဲ့စိတ်ဓာတ်တွေအောက်တန်းကျလာတယ်လောကကြီးမှာလူချင်းစရာတွေကလည်းများလိုက်တာပေါ်မှပေါ်ဟုတ်လားအဲ့ဒီလူချင်းစရာတွေပေါ်တိုင်းရခြင်းတဲ့စိတ်တွေကလည်းအများကြီးဖြစ်ဟုတ်လားအဲ့ဒီမှာလောဘတွေကတဖြည်းဖြည်းနဲ့ကြီးလာပြီးတော့အဲ့ဒီလောဘကိုတရားနဲ့မထိန်ချုပ်နိုင်တော့မတရားမှုတွေမမျှတမှုတွေဖြစ်မလာဘူးလားဖြစ်လာတယ်မတရားမှုတွေမမျှတမှုတွေကနေတစ်ချက်တူကိုတူနှိပ်စက်တာတွေညှင်းဆဲတာတွေတပ်ဖြတ်တာတွေကုံပြောရရင်လောကကြီးမှာစူပွက်နေသမျှအရာအလုံးတို့သည်အလိုဆန္ဒရဲ့ကြေးကျွန်တွေဖြစ်ကြတဲ့အတွက်ကြောင့်အလိုဆန္ဒရဲ့သဘောတွေကိုလိုက်ရင်းနဲ့စူပွက်ကြတာဟုတ်လားဒါကြောင့်မြတ်စွာဘုရားကဦးဇင်းတို့ဏိဒန်းမှာဟောခဲ့တယ်နော်လုဒ္ဓောအဋ္ဌနာဇာနာတိလုဒ္ဓောဓမ္မနပတ္တိအန္ဓဓမ္မတရာဟောတိယံလောဘောဟရတိနရံလုဒ္ဓောလောဘကြီးသောပုဂ္ဂိုလ်သည်အဋ္ဌအကျိုးအကြောင်းအဆိုးကောင်းကိုနာဇာနာတိမသိနိုင်ဘူးလုဒ္ဓောလောဘကြီးသောပုဂ္ဂိုလ်သည်ဓမ္မသူတော်ကောင်းတရားကိုနပတ္တိမမြင်နိုင်ဘူးဆုံးရှုံးနေဗျာလူဖြစ်ပါလေခင်နဲ့သူတော်ကောင်းတရားကိုမြင်ခွင့်ရှိပါလေခင်နဲ့လောဘကြီးကရှေ့ကနေကာစီထားလို့အဲ့ဒီပုဂ္ဂိုလ်မှာသူတော်ကောင်းတရားကိုမြင်ခွင့်မရရှာဘူးဟုတ်လားအေးလုဒ္ဓောအဋ္ဌနာဇာနာတိလုဒ္ဓောဓမ္မနပတ္တိအန္ဓဓမ္မတရာဟောတိယံလောဘောဟရတိနရံယရာအခြင်းခါ၌ယန္တရာအခြင်းတတ္တဝါကိုလောဘောလောဘသည်တဟတိလွှမ်းမှုဖြီးစီနှိစ္စပေ၏တရားထိုကဲ့သို့လောဘလွှမ်းမှုဖြီးစီသောအခါ၌အန္ဓဓမ္မ
မိုက်တဲ့သဘောမှောင်တဲ့သဘောဖြစ်လာတော့တယ်ဏိဒန်းတော်ကဥစဉ်ဒီကထားလေးမရုပ်ခဲ့ဘူးလားရုပ်ခဲ့တယ်အဲ့ဒီတော့လောကကြီးတစ်ခုလုံးအမိုက်အမှောင်တွေဖုံးပြီးတော့အကျိုးအကြောင်းအဆိုးအကောင်းနားမလဲပဲနဲ့ယုံမှမှုတွေရက်စက်မှုတွေအကြည်တန်မှုတွေအယုတ်ဆိုးမှုတွေဆင်းရဲမှုတွေအလုံးဖြစ်နေတာဒီဘာကြောင့်လဲလောဘကြောင့်ဟုတ်လားဒါကြောင့်ဦးဇင်းတို့တရားဏိဒန်းတော်ကအကုသလမူလလို့ဆိုရတယ်လောဘဒေါသမောဟတရားတွေကြီးမားလာရင်ကြီးမားလာသလောက်လောကကြီးပျက်စီးခြင်းဘက်ကိုရှေ့ရှုနေတယ်ဟုတ်ရလားအကုသလမူလကာရဏလောကောဝိနတတိတဲ့ဟုတ်လားအကုသိုလ်အလုံးတို့ရဲ့အရင်အမြစ်ဖြစ်တဲ့လောဘဒေါသမောဟတရားတို့ကြောင့်မိမိအပါအဝင်လောကကြီးသည်ဆင်းရဲနေတယ်ပျက်စီးနေတယ်လို့နားလည်ပြီးတော့ဒီလောဘကိုမြတ်စွာဘုရားဆုံးမတဲ့ဤအတိုင်းတတိတရားဥရှိပြီးတော့ဉာဏ်တရားတွေဥရှိပြီးတော့လျှော့နိုင်ရင်လျှော့နိုင်တဲ့လောက်တတ်တာခွင့်ရပါတယ်ဆိုတာလေးကိုယုံကြည်တဲ့တရားတရားဥထိတ်ထားပြီးတော့တရားဓမ္မတို့ဥရှင်တို့သူတော်ကောင်းအပေါင်းတို့သည်လောဘတရားကိုနည်းနိုင်တယ်မြနည်းအောင်မကြိုးစားသင့်ဘူးလားကြိုးစားသင့်တယ်ဘာနဲ့နည်းအောင်ကြိုးစားရမှာလဲဆိုတော့မဂ်ခင်၈ပါးတတိပဋ္ဌာန်အကျင့်တရားတို့ဖြင့်အလိုဆန္ဒတွေကိုနည်းအောင်ကြိုးစားကြရမှာဟုတ်လားမဂ်ခင်၈ပါးတတိပဋ္ဌာန်အကျင့်တရားတွေဆိုတာဘာလဲဆိုတာဒီပိဋကကြီးအလုံးသိပါတယ်ဦးဇင်းတို့အကျေမပြောပါဘူးเนาะတကယ်စင်စစ်တရားကိုကြိုးစားတယ်လောဘကိုနည်းအောင်လုပ်တယ်ဆိုတာကိုယ်ဘဝကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်တိုင်သိအောင်ကြိုးစားတာပါပဲเนาะကိုယ်ခန္ဓာအကြောင်းကိုသိအောင်လုပ်တယ်ကိုယ်စိတ်အကြောင်းကိုသိအောင်လုပ်တယ်ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ပြုလုပ်မှုအဲ့လိုကိုယ့်ရဲ့သဘောတဘာဝကိုယ့်ဘဝကိုယ်ခန္ဓာအကြောင်းတွေကိုကိုယ်တိုင်သိအောင်ကြိုးစားတော့ကိုယ်တိုင်သိမြင်နားလည်ပြီးတော့လောဘဖြစ်ရင်ဆင်းရဲတယ်လောဘနေရင်ချမ်းသာတယ်သူကိုယ်တိုင်သိတယ်ဟုတ်လားလူချင်းတရားမမောစရာလောကမှာတကယ်စင်စစ်ဉာဏ်မျက်လုံးနဲ့ကြည့်မယ်ဆိုရင်ရှိတာမဟုတ်ဘူးလို့တဖြည်းဖြည်းနဲ့နားလည်ပြီးတော့အလိုဆန္ဒတွေဟာအသိဉာဏ်ကြီးရင်ကြီးသလောက်တစ်ဖက်ကနည်းနေမသွားဘူးလားဦးစင်းထင်တယ်ဗျအသိဉာဏ်နဲ့အလိုဆန္ဒတွေဟာချိန်ခွင်ရဲ့တစ်ဖက်မှာရှိတဲ့အလေးတွေနဲ့တူတယ်လို့ထင်တာပဲနော်အသိဉာဏ်ကကြီးရင်လောဘကအပေါ်ကိုပေါ့ပြီးတော့တက်သွားမယ်အသိဉာဏ်ဒီဟူသောအလေးကိုနှုတ်လိုက်မယ်ဆိုရင်တော့လောဘကဟိုဘက်ကဇောက်ထိုးကြီးလာသွားလိမ့်မယ်ဟုတ်လားဒါကြောင့်အဲ့ဒါကိုတရားဓမ္မပေါင်းသူတော်ကောင်းတို့နားလည်ပြီးတော့လောကရဲ့အကြောင်းဘဝရဲ့အကြောင်းကာမရဲ့အကြောင်းကိုသိတဲ့အသိဉာဏ်တွေကိုများလာအောင်ကြိုးစားသင့်ဘူးလားကြိုးစားသင့်တယ်အသိဉာဏ်တွေများလာတာနဲ့အမျှလောဘတွေနည်းမသွားပြီဘူးလားနည်းသွားမယ်အသိဉာဏ်တွေမများဘူးဆိုရင်တော့လောဘတွေကစောစောကပြောခဲ့တယ်နော်နွားဥကြိုလို့တဖြည်းဖြည်းနဲ့ရှည်လာလိမ့်မယ်ဟုတ်ရဲ့လားအဲ့ဒါလို့လောဘတွေကြီးလာပြီဆိုရင်တော့တေချာပေါက်ပြစ္ဆုတ်ပံတန်တရားနှစ်ဖြာသောဆင်းရဲကိုရပြီလို့မိသားပေါင်းသူတော်ကောင်းတို့နားလေသဘောပေါက်ပြီးတော့လောဘဆိုတဲ့သဘောတရားကိုအသိဉာဏ်နဲ့လျှော့နိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့စွန့်နိုင်တဲ့လောက်ချမ်းသာမည်ဆိုတဲ့တရားကိုမေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်ဘဝတုတဗ္ဗမင်္ဂလရက္ခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလရက္ခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မာ ानु ဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလရက္ခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝေနတရာဒုက္ခိဘဝန္တုတိတေတုံမာကတရားနာပိသပေါင်းတင်သူတော်ကောင်းတို့သာသာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗတိဝဒမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းတာအပေါင်းတို့ကလည်းပဲရက္ခန္တုကောင်းစွာမသွေဆောင်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနကင်္ဂဝါလူသေးစုမကပွင့်တော်မူကြတဲ့သုစုတ္တဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာ ानु ဘာဝေနမေလီရံဖူလိရနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကုတေဇောအနုဘောတော်တို့ကြောင့်၎င်း
သဗ္ဗသံဃာနုဘာဝေနမကထံလေးရောက်ပလထံလေးရောက်ဆိုသောရှင်ရောက်သောအရိယသံဃာရှင်မြတ်တို့နှင့်တကားသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နှင့်ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းတရားနိယောညပါဘေခါမဆိုင်ချိန်ရှိတိုင်းချိန်ရှိတိုင်းဒုက္ခိကိုယ်စိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း